เงินเนี่ยนี่ยันเนี่ยดานาเนี่ยนัทาวงาเยาเลเซชิกุเนก็จะตักเรตทาวตงยาชาวเซชาวคุเนว่ากันลาบิจเตยันเนมกมิวนาวไปกเตยาสุดท้ายเมียสวาเบียสมัยยนอจิตวินัยอีกเดียกว่าจีอีเจสุชินิมียาพิจารมุจยาดีกเดียนาวจังสยารอเบียจีเนกว่าอีจังสยารอเบียจีโดอีพอเหงกันเหงมิดายเหงอวาระยิ่งทุกข์ขันยูปีก็เดี๋ยวชาวเจ้าในเรียนต้องสั่งเปลี่ยนไม่เหลือเราไม่เจ้าไปกงโตต่างอาเราอาศัยตุ้มยาด้วยพอเหงกันเหงมิดายเหงอวาระยิ่งทุกข์ขันยูปีก็เดี๋ยวมีก็เดียกว่ายามียาบ้านายกาลูจิเมียเนตระกวายามียาบ้านายกาลูจิเมะบ่าวดูอาอุทิศท่าบ้านเซนเลยเดี๋ยวจะมาที่เป็นพิมพ์ยาวเยอมุซองอภัยมามาอุซองบีวิยาวิซาลุงเงมาวเมะบ่าวดูอิลูอาดานาโกขันยุเลยเนี่ยจะมาเปลี่ยนเสียงเจ็บบาดูลูอาดองเป็นสมาธิมีวารุณกาลมกุฏวิบัตินาตุสาธรรมะเป็นลิสัญญาทุตยาปวจีสัตยามีอดัญญาเอเนสัตยามีอดัญญาบุญในยาเวยานิอธิติมะตยานาตยาทัยจายาลาจาเบกุณโตอเมยบาญีโกมังนมะสวยดาเมียวดาโยกีตุราเสอปองตุอาบุญญีมะเจสุสะฮอจายามิเตยากะรองกกกโกฉิเลยโกปุพเพเตยารออีเตยารอจีโกมหาจะเตมิมนาจาจะเตมิเตยาปายရှင်ปิฎอมุตောသာဘေညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဂုဏတော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညီညာဖျားဖျားကတော်လိုက်ကြပါအောင်ဆို Namo Tathā Bhagavato Arahato Sammāsambuddhassa Namo Tathā Bhagavato Arahato Sammāsambuddhassa Hodiyo Naduva Chidrashin Ega Mahapandita มกุฏเสียรพระญาติญาณดอกอุทิมาทาติขอจะนาจมาผิดเลยดอกจังเสียรพระญาติเยตาติก้องดอกมุเกดอมูลณพยาลิงาสองปกกุญญญาพยาพยายุบะปุซอติเตยาเวสะไลจายาอังလုံးမဲ့လက်အုပ်ချီလေးတွေချတာမြတ်တာတော်ဣရိယာပုဖြင့်သိချမ်းသာသလိုထိုင်ပြီးဟောကြားလက်တန်တော်တရားဓမ္မများကိုအာယုံတစ်ပါးစိတ်မသွားပဲဆက်လက်နာယူမှတ်သားနိုင်ကြပါဘူးတို့အားလုံးယောဂိအပေါင်းသူတော်ကောင်းတို့ဘုရားရှင်ကိုရောင်မြတ်ကြီးက
โลกมาရှိတဲ့တတ္တဝါတွေကိုကိုကိုတကယ်ချစ်တယ်ဆိုရင်အရွယ်၃ပါးလုံးမှာငါးပြားအာယုံကာမဂုဏ်တွေနဲ့ပျော်ပါမှုတွေနဲ့အချိန်မကုန်ကြစေနဲ့လို့တေးတေးချာချာသတိပေးတယ်လို့မှတ်ပါနော်မှန်ပါဗျာအခုယောဂီတို့ပုံကြီးတို့တရားဟောတရားနာနေတာခန္ဓာဘယ်နှပါးနဲ့ပါလဲမှန်ပါဗျာဒီခန္ဓာကြီးရလာတော့တငွေတငွေတရွေ့ရွေ့နဲ့ယူရကအိုအိုရကနာနာရကသိချင်းဆိုတဲ့ဘက်ကိုတငွေတငွေတရွေ့ရွေ့နဲ့မယိုင်မှုလားယိုင်လာလားယိုင်လာတယ်အဲ့လိုယိုင်လာရအောင်တတ္တဝါတွေခန္ဓာရလေသမျှအိုမဲမစွန့်ပြစ်အောင်နာမဲမစွန့်ပြစ်အောင်သိချင်းဆိုနဲ့တရားအောင်လုံးနေတဲ့လက်တဲ့တရားခန္တီဘသူပါလိမ့်မတော့လို့မေးရင်ကာလာလို့မသမ္မာယောဂီတို့ဘုန်းတို့ခန္ဓာကိုမအိုမနာမအိုအိုအောင်မနာနာအောင်မတည်တည်အောင်နှိမ့်ဆက်နေတာဒီဘုသူပါလေဒါကြောင့်ယောဂီတို့ဘုန်းကြီးတို့ပဋိစ္စသမုပ္ပါဒေသနာတော်အစိုးရမှကြည်လိုက်တဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ကြီးကတတ္တဝရေတန္တရာကျင်လည်တဲ့နေရာမှာကာလဘယ်နှပါးနဲ့လည်တာလဲလေအော်ယောဂရောသနကရောဆွန်သွားတဲ့လင်္ကာရမှာကာလ၃ပြာလို့မပါဘူးလားပါလားပါပါဘုရားအဲဒီကာလ၃ပြာကဘာတွေလဲပြောလိုက်စမ်းပါသုတိသောတိကာလေဘုရားသိတဲ့ဘုရားကာလနောင်ကြေတာကာလပါဘုရားကာလဘယ်နှပါးပါလဲ၃ပါဘုရားကာလဆိုတာဘာပြောတာလဲလို့မေးရင်ကာလောတ္တေပကတိတိကာလောသတ္ထေတ္တဝါရောကိုပက္ခတိဝါမြွတ္တဣတိတ္တသမထောကြောင့်ကာလောကာလမိဤတ္တဝါရရဲ့ခန္ဓာကိုယ်ကိုမအောအောအောင်မနာနာအောင်မသေးသေးအောင်ဝါမြွတ္တတော်ကြောင့်ဗါရလေအဲ့ဒီကာလမှာကာလနှမျိုးရှိတယ်ဘုန်းကြီးသောဏကပြောခဲ့တဲ့ကာလရဲ့အဓိပ္ပာယ်ကတတ္တဝရရဲ့ခန္ဓာကိုဝါမျိုးတတ်တော်ကြောင့်ဗါရလေသမတ်ခမတ်တကအချက်အဲ့ဒီတတ္တဝါကိုဝါမျိုးတတ်တဲ့ကာလကလည်းဘယ်နှမျိုးရှိလဲမေးတော့နှမျိုးရှိတယ်ဘယ်နှမျိုးလဲနှမျိုးပါအဲ့ဒီနှမျိုးကဘာလဲဆိုရင်တသမုတိကာလတကဗါရလေသမုတိကာလပါဗျာနှစ်ကပရမတ္ထကာလနှစ်ကဗါရလေတက်ကဗါရလေနှစ်ကဟောကာလဘယ်နှမျိုးပါလဲနှစ်မျိုးပါဗျာသမုဒ္ဓိကာလဆိုတာကယောဂီတို့အရာဓမ္မသမ္မာချက်ထားနေတဲ့သက္ကနာယီမိနစ်ရက်လနှစ်အဲ့ဒီလိုအပိုင်းခြားသောကာလကိုတော့သမုဒ္ဓိကာလဘာကာလလဲဥမာစကြပါစို့တို့တကားကြီးဥက္ကမဝင်းတို့တကားကြီးဥသံမောင်တို့တကားကြီးဥညွန်းတို့ဟာအသက်ဘယ်လောက်ရှိပြီတော့ဆိုရင်ဟာအသက်50ပါဗျာ60ပါဗျာ40ပါဗျာအဲ့တော့အသက်40 50 60လို့ပြောနေတဲ့အခါကျတော့သူရောက်ရှိနေတဲ့သက်တမ်းဟာ60သူနေရမယ့်အချိန်ဟာဘာမှမကြံတော့ဘူးဆိုတဲ့အတိတ်ပဲမပါဘူးလားပါနေလားအဲ့လိုအသက်ဘလောက်ပဲဘလောက်ပဲဘလောက်ပဲလို့ပြောနေကြတဲ့အတိုင်းအတ္တဟာဒီသမုတိကာလဘာကာလလဲသမုတိကာလဟုတ်ဥမာဆိုကြပါဆိုအသက်အစိတ်ရောက်နေတဲ့ပုဂ္ဂိုလ်ဟာနောက်တော့ငယ်မှုပြန်ဘဝ16နှစ်အရွယ်16နှစ်သား16နှစ်ကာလကိုပြန်လဲလိုခြင်းတန်းတတောင်းတလို့များရသေးလားမရပါဘူးဗျာဒါဖြင့်ယောဂရပြန်လဲတောင်းတလို့မရအောင်အဲ့ဒီနှစ်အစိတ်သောအချိန်အတိုင်းအတာအတွင်းကိုပြန်မရအောင်ကုံဆုံးတော့အောင်စားဝါပလိုက်တာဘာလို့ပါလဲဟဲ့အဲ့လိုအချိန်အခါတွေကိုစားဝါပလိုက်တော့သူ့ကိုဘာကာလာတဲ့လဲသမုဒိကာလာဘာကာလာတဲ့လဲသမုဒိကာလာအဲ့တော့ဘယ်ဘဝဘယ်ခန္ဓာရရကာလရဲ့စားပဝါပမသိဘူးလားတင့်မလားတင့်ပါဘူးဗျာအဲ့တော့ကာလရဲ့လက်ချက်မိမမို့လို့သက်တမ်းကိုတော့မှပိုင်းခြားထားတယ်လीအရွယ်ဘယ်နှပါးပိုင်းရမလဲသုံးပါးပိုင်းအရွယ်သုံးပါးပိုင်းလိုက်တော့နံပါတ်1အရွယ်ဆိုတာက
ตนเนี่ยตาก็เนี่ยมาอสิทธิ์อตวินอ่ะนัมเบอร์1อยู่แล้วถ้าตุปฐมอยวยลูกขอเลยบ่าอยวยได้แหละอะไรมาบะยาศีลกุรอเมียจีก็ปฐมอยวยมาปัญญาชาลูกเจ้าปัญญาเยตักกะโตฤเป็นอันปุจฉะเป็นเนียลูกขันธาญาณยาวิปัสสนาอลุเตไม่ลงไหนมุสอย่างเลยเป้ถ่าไล่ป่าละกว่าเด้ปฐมอยวยเนาะกูก็ดาเตยาอามทุกข์แก่ยาดิขันธาญาณยောက်ตาอลุกูก็ไม่ลงยาดิขันธาจีก็တော့บดุเยสาบวาบะติ่นนี่ล่ะสาบะเยสาบะวาบะติ่นครับอะกูแม้จิเลยอะแต่อสิทธิ์จ่อลาได้ปกกฎไอ้อสิทธิ์อตวินกูเปลี่ยนลงจนลงยาดิล่ะสาบะครับบดุเยเล็ดแช่มีตวาล่ะสาบะครับตวบิกုံมาบิအလုံးမတောင်းတလို့မရတော့ဘူးဘုသူလက်ချက်မိတာလေကာလလက်ချက်မိသွားပြီအဲ့တော့ဘုရားရှိခိုးတော်မြတ်ကြီးကကွယ်ငယ်တုန်းကတော့ငယ်တုန်းဆိုးတော့မိုက်တော့မလို့အာယုံ၅ပါးကာမဂုဏ်တရားတွေနဲ့ယောဂပါကမောဂကြွားကနဲ့ဒီလိုနဲ့ကာလရဲ့သဘာဝပါတင်ပြီးတော့တန်ဖို့ရှိတဲ့နှစ်အစိတ်ကုန်ဆုံးသွားတယ်ဆိုတာကတော့ယူတော့မိုက်တော့ပေတော့မလို့ထားလိုက်ပါတော့ထားလိုက်ပါတော့ကွာအဲ့တော့နှဲစိတ်ကကြော်လွန်ပြီးတော့50အတွင်းအလမတန်ကပညာတတကကံထက်ဉာဏ်ထက်တကွေအသက်50အတွင်းနဲ့ဟာဉာဏ်အထက်ဆုံးပဲကံအထက်ဆုံးပဲလောကမှာလည်းသူမတွေ့ကြုံမှုတာရဲ့လို့ခါချချဖြစ်သွားတယ်မှန်ပါဗျာအလွန်တည်ငြိမ်တဲ့အယူဖြစ်ပြီနော်မှန်ပါဗျာတနည်းသားကနေအစိတ်အတွင်းကတော့သူကသွေးသားတွေစူပူတောင်းကြံထားကြွနေတဲ့အချိန်ဆိုတော့ဒီအာယုကမကုံနောက်ကိုသူကငန်းငန်းလိုက်နေတဲ့အချိန်ဖြစ်နေတယ်ဒါကြောင့်အဲ့ဒီအချိန်မှာတရားသူတရားမြတ်မရှာနိုင်တာကိုဒါဘုရားရှိခိုးတော်မြတ်ကြီးကအပြည့်ရလို့ငါလုံးလုံးကြီးမဆိုသေးပါဘူးကွာတဲ့အဲ့တော့ဒုတိယအရွယ်မှာတကယ်တမ်းကျတော့ဘာဝနာလုပ်ငန်းလေးကံထက်ညံတတ်တဲ့အရင်အချိန်လေးလှုပ်ဆိတ်ခြင်းနဲ့တော်တော်လည်းပဲတချို့ကလည်းအသက်အစိတ်မှပခက်ချိတ်တယ်လို့ဆိုကြ45မှာဘဝအစတာဆိုတော့50လည်းပြီရောပေးရောဘဝမှာမိမိသူတို့ဘာတဲ့ဘာမှသူအလုံးမလုပ်လိုက်ရအောင်အဲ့လိုလူပြင်းနေရဲ့စကားကိုလည်းပဲအဟုတ်ကြီးထင်ငါးပြာအာယုံကာမဂုဏ်မှာပျော်ပန်းမဲ့မောနေတဲ့ဘာသာအယူဝါဒအလုံးမတမ်းမှခေါင်းပါလာတဲ့ပုဂ္ဂိုလ်ရဲ့ဒသနာအတွေ့အခေါ်တွေကိုအဟုတ်ကြီးယူဆဣဇေဝတုဝေဝဘုရားကလည်းဟောတယ်ဣဇေဝကိစ္စကာတပံကောဇေညာမရဏံတုဝေနာဟိနောသင်္ကတံဒေနာမဟာအတိနိနာမေစုနာဣဇေဝသူ့ဝေဝနဲ့တွေ့မယ်ဆိုရင်ယနေ့လားနှစ်ပြန်လားသတိအပြည့်နေမြညာပြောက်ကိုွေးတော့လက်မဆက်မီဆန်တော့လက်မကွေးမီတည်ခြင်းတရားတွေကလေရက်တဲ့ရွာတဲ့မှာဟိုနေရာလဲဖြုတ်ကနေဒီနေရာလဲပြက်ကနေနဲ့တည်ဆုံးသွားကြတာဒီအများကြီးမရှိလားရှိသလားရှိပါရဲ့ဗျာများကြီးရှိတယ်အခုအသက်အစိတ်ကနေပြီးတော့50အတွင်းပုံပုံတွေဒီထဲမှာအများကြီးမရှိလားရှိသလားရှိပါရဲ့ဗျာအဲ့တော့ဒီအတွင်းထဲမှာကြိုးစားချက်စမ်းမှာကိုယ်အရာရာတိုင်းမှာဒီตาဒီသမီးဒီဆွေဒီမျိုးဒီတိုင်းဒီဝိုင်းနေနဲ့ဒီအယောင်ဒီအဝယ်တွေနဲ့ငါးပြာအယုံကာမဂုဏ်ပေါ်မှာအချိန်နဲ့မကုန်စင်နဲ့ဖခင်ကထပ်ပြောတယ်နော်ပထမအယွယ်ကုန်လွန်သွားတာယူတော့မိုက်တော့မို့ထားဒုတိယအယွယ်မှာတော့ကိုယ့်အတွက်ကိုတော့လုပ်ပါတော့ခန္ဓာဉာဏ်ရောက်ကံတက်တော့ဉာဏ်တက်တုံးလေးအပယ်လေးပါလွမြောက်ကြောင်းအလုပ်ကိုလုပ်ပါတော့ဒါလည်းမလုပ်ဘဲနဲ့ตาရည်သမီးစီဝါရည်တွေနဲ့အချိန်နဲ့ကုန်ပြီးတော့ตาด้วยชายาตมิด้วยชายาปัญญาอี้ด้วยจ้องจายาวุฒโพซ้าโพจ้องจายาเอลุจ้องจาหมู่ฤเนอฉิณีกုံมิรโกด้วยกูบามะขันธาญาณยอกอลุไม่ลุไหนเบเนตะชุอะตะ50ตาจ่อลาเดบาติญามะมะชิเดปกกุฤอะมะจิโลกมามะชูลาชิดะล่ะลูกองกะตาจีลุอะตะ55ตายอกลาเดกုံลนตวาเด50เปลี่ยนตั้นตัดลุยาเดยะล่ะဘသူရဲ့စာပဝါပသိနာလေ။အဲ့တော့အစိတ်50သက်တမ်းနေဂုံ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 သွားအောင်စာဝါပလိုက်တဲ့ကာလအတီသမုတိကာလ။ဘာကာလလဲ။အဲ့တော့အသက်50ကကျော်တော့ကဲသားတွေသမီးတွေလည်းပဲသူတိုက်တိအားလို့ဆိုတာအေးတက္ကသိုလ်ပညာတန်းလည်းရောက်ပြီ၁၀တိုင်းလောက်တချို့လည်းအလုပ်ငန်းတွေဝင်တချို့လည်းအိမ်တော်တွေကြတော့အိမ်တော်တွေခွဲကုန်ပြီ။ကဲသူတို့လည်းပဲအေးအေးဆေးဆေးလွတ်လွတ်မြောက်မြောက်ဖြစ်ပြီ။ကဲကိုလည်းပဲလေကိုလို့ကိုကျိုးစားပါတော့မယ်ဆိုတော့အရွယ်၃ပါးတို့တွင်တိဏ္ဏတင်းနဲ့၃လေးကနန်းရည်၍ပိုင်းချလိုက်တဲ့ဆိုရင်အသက်51ကနေပြီးတော့မှ85နှစ်အတွင်းဟာတတ္တိယအရွယ်
ตาอยู่တော့ตติยะอยู่ยောက်ปีအဲ့တော့တတိယအရွယ်ရောက်ဒီတမ်းမှာအခုတတိယအရွယ်ဓမ္မကြီးအများကြီးမပေါလားပါလားပါပါပါဒီတတိယအရွယ်ဟာအရေးအကြီးဆုံးအရွယ်ပဲပထမအရွယ်မှာပညာရှာနေရလို့ခန္ဓာညာရောအလုတ်ကိုမလုံနိုင်ဘူးထားခဲ့ကွာဒုတိယအရွယ်မှာဥစ္စာရှာနေရလို့သီဝါရေနောက်တကောက်ကောက်လိုက်နေရလို့ခန္ဓာညာရောအလုတ်ကိုမလုံနိုင်ဘူးထားခဲ့အောင်ကွာသူတတန်ကခြံနေလို့လေအဲ့ဒီ51ကနေတော့85နဲ့ဆိုတာကအခုတို့ရဲ့ဘဝတတန်နဲ့တွေ့တာနောက်ဆုံးအချိန်ပါအချင်းတို့နေဝင်တော့မယ်ခီးတယ်တို့ရဲ့ဆိုသလိုပဲဟမ်တန္တရာခီးတယ်တဲ့နေဝင်တော့မယ်နောက်ဆုံးအရွယ်ရောက်နေပြီဗျအဲ့တော့နောက်ဆုံးအရွယ်ကြတဲ့အခါကျတော့ပဲသာသမိတွေကအိမ်အောင်ကြာသွားတဲ့အခါကျတော့မြေကျော်မြေကျော်ခံပြီးတော့မှအိုးမခွာနိုင်အိမ်မခွာရဲနဲ့အိမ်ကနေပြီးတော့မှအရှင်လက်လက်နဲ့ဥစ္စာဆောင်ဖြစ်နေတဲ့အဖိုးအရွယ်တွေအဖွားအရွယ်တွေ60ကျော်80တွေရတဲ့ရွာတော်မှာအများကြီးမရှိလားရှိသလားရှိပါရဲ့ဗျာနောက်ဆုံးရွယ်တော်မှာစစ်သမ်းမအောင်ဒီသားဒီသမီးဒီမြေဒီမြေဒီအယောင်ဒီအဝယ်တွေနဲ့ဒီငါးပြားအယုံကာမကုံတွေနဲ့နင်းနေအောင်မယ်ဆိုရင်ဖခင်ကတော့ပြောလိုက်ပြီအဲ့ကြတော့အဲ့ဒါကြတော့မိုက်တာကွာအဲ့ဒါကြတော့ဗာလဲလေမိုက်တာပါဗျာတက်ကုန်မိုက်နေတာဟင်မိုက်တွင်းနဲ့နေတာကွာတကယ်ဆိုအရွယ်သုံးပါးပန်းချရတယ်ဆိုရင်ကွာအရွယ်သုံးပါးလုံးကိုငါးပြားအယုံကာမကုံနဲ့လှက်ပတ်ပြီးတော့မှမတုံးစားတဲ့မူအဲ့တော့ဘာမဟုတ်ပဲနဲ့ငါးပြားအယုံကာမကုံနဲ့အချိန်နေကုန်ကိုကသာငါးပြားအယုံနဲ့တားနဲ့ပြောပြောသမီးနဲ့ပြောပြောဆွေနဲ့ပြောပြောမျိုးနဲ့ပြောပြောနေခဲ့ရတယ်နေပဲဆိုပေမဲ့လည်းပဲခန္ဓာကြီးကဒီတိုင်းနေရဲ့လားနေပါဘူးဗျာဘသူရဲ့စားပါဝါပါတင့်နေတာလဲနေပါဘူးဗျာတရရလားနေတိုင်းလားနေပါဘူးဗျာအခုကဲအသက်30လောက်ရောက်နေတဲ့အပုဂ္ဂိုလ်တွေကပထမအရွယ်ကာလရဲ့စာပဝါပသင်ခဲ့ပြီးပြီပြန်တောင်းတလို့ရသေးလားမရပါဘူးဗျာ50ကျော်နေတဲ့ပုဂ္ဂိုလ်တွေဒုတိယအရွယ်ပြန်တန်းတလို့ရသေးရဲ့လားမရပါဘူးဗျာဘသူရဲ့လက်ချက်မိနေပြီလဲမရပါဘူးဗျာဟောအခုတို့တကကြီးဥက္ကမဝင်လို့ဆိုရင်ဘယ်အရွယ်တွေရောက်နေတော့တတိယအရွယ်တို့တကကြီးဥက္ကမဝင်တို့ဗိုက်တန်းတို့ဆိုလို့ရှိရင်ဒါတတိယအရွယ်တွေတောင်တော်တော်လေးခြေလမ်းကတော်တော်တွက်နေပြီဗျာအဲ့ဒါဟုတ်ရဲ့လားတော်တော်ကိုရောက်လာပြီးရှစ်တလန်းတို့ရင်ကြွန်ကြယုံကြံတော့လားဟုတ်ကောရဲ့လားမှန်ပါဗျာအဲ့ဒါတော့သစ္စာဓမ္မတပင်ဖြစ်မြောက်ရေးအဖွဲ့ဥက္ကရာကြီးနာယကာကြီးတွေဘယ်တော့များတရားစကားဝင်မလဲလို့ဘယ်တော့များတရားအထုတ်ကြမလဲလို့ဘုန်းကြီးလေးကြောင်းကနေညှော်လိုက်တာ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 9နှစ်ရှိပြီ9နှစ်ရှိပြီအဲ့တော့ဘုန်းကြီးအော်လုံးလို့လာတော့မသိဘူးဓမ္မရန်ဒီကအမှုဆောင်လူကြီးတွေကတော့တရားစကားမဝင်ရဲ့မနေရတော့ဘူးအဲ့ဒါအကောင်အလှကြနဲ့ကိုဝင်နေရတော့တာပဲတပတ်ကိုအမှုဆောင်2ရက်3ရက်မဝင်မနေရမဝင်မနေရအသိကိုရိုက်သွင်းတာပဲအော်ဟိုကကတော့ရိုက်သွင်းနိုင်တယ်လေဒါကတော့ကိုနဲ့နဲ့နဲ့ဝေးတယ်သူကလက်ပတ်ပြောလို့ရသေးတာဟုတ်အရှင်မရရဲ့သူတော့အရွယ်သာကြည့်မှမပြည့်စည်သေးဘူးပြတွင်းကတွားနိုင်သေးတယ်ဖေဒါကဖြစ်ချင်ပြီးဦးမှာဥက္ကမဝင်ကပြောရတာမဟုတ်ဘူးဗျာဖေကလည်းပြောတာဥက္ကမဝင်တို့အရွယ်ဆိုဘယ်အရွယ်ရောက်ပြီတော့တတိယအရွယ်ဆိုတာကယောဂီတို့ရေတိဏမညတရာယမံပတိဇဂေယပါဠိတော်တိဏမညတရာယမံယုတ်စွာအစုံနောက်ပဲတုံခေါ်တုံအရာပစ္စည်းမအရွယ်ကိုဒီအရွယ်တွေကနောက်ဆုံးအရွယ်ဖြစ်ပြီဗျပစ္စည်းမအရွယ်ကိုပတိဇဂေယအပြစ်မနောဆင့်လုံချောအောင်စေချောတုတ်တင်ရတတိဒီအရွယ်အရေးကြီးဆုံးပဲတဲ့ဒီအရွယ်ကအထိမခံရွှေပကံဗျကလေးတွေနေမကောင်းမှုတော့အိတ်ရတဲ့ခွေသွာဟာအိတ်အိတ်အိတ်ရေကောင်းကောင်းအိတ်ရလို့များအစားကောင်းကောင်းစားရတယ်အဲ့အိမ်မပြေဘူးလားပြေသွားလားပြေသွားပါဘူးလူကြီးတွေခွေသွာလွယ်လားပြေသွားပါဘူးမလွယ်ဘူးအထိမကန်ရွှေပကန်တစ်ချက်မလဲလိုက်နဲ့ကလေးလဲလို့ခြေထောက်ကျိုးပြန်ဆက်အယိုးအတနုတက်ပြန်တဲ့သွားတာလူကြီးများကျိုးသွားလို့ရတယ်ငွေရိုးထဲဖို့ပြင်ထားငွေရိုးနဲ့မရရင်ရမရရင်ခွေရိုးထဲခွေရိုးနဲ့မရရင်ဆက်ရိုးထဲဟမ်ဒါတွေနဲ့အကုန်ပြောင်းလဲပြီးတော့ထဲ့နေတာစတိကြောင်းထဲလို့ထဲ့ကဲလူကြီးတွေများလဲသွားရင်လွယ်သလားလွယ်ပါဘူးဒါကြောင့်မြတ်စွာဘုရားကနောက်ဆုံးအရွယ်ကိုလည်းတဲ့ဒီသားတွေဒီမြေဒီမြေတွေနဲ့အချိန်မကုန်စင်းနဲ့ဟုတ်ရင်လားဒါအချိန်မကုန်စင်းနဲ့ဆိုတာကဘာဖြစ်လို့များဘုရားကဒီလောက်တိတို့ကိုပြောရပါလိမ့်မလို့တို့ရဲ့ဝင်းနဲ့မှာတို့ကိုမပြတ်တမ်းတတ်ဝတ်စားမြို့နေမဲ့ကာလာကြီးကလည်းမရှိလားရှိနေလားဩအဲ့ဒီကာလာနှမျိုးထဲမှာအခုတတ်တမ်းနေကုန်လုံးကုန်လုံးကုန်လုံးသွားအောင်လို့စားဝါပလိုက်တာဘာကာလာလဲသမုဒိကာလာသဘဘဝဘတခါတည်းမိပြီးတော့မှအချိန်လေးကုန်လုံးပြီးတော့မှအပျော်ပါလိုက်စားရင်ဘယ်လောက်ထိနဲ့နာနိုင်တယ်လဲဆိုလို့ရှိရင်
တော့ဘုရားအလောင်းတော်နုစဉ်ကာလဘုရားအလောင်းတော်နော်မှန်ပါဗျာတော့ဘုရားအလောင်းတော်နုစဉ်ကာလကအရိန္ဒမပြီမှာအရိန္ဒမရှင်ဘယင်ကြီးရဲ့သာဇီဘောရတာသာတိအပြင်သာလယရဏဖြစ်ခဲ့အဲ့တော့သူ့ရဲ့သားလေးရဲ့နာမည်ကအရိန္ဒမမင်းသားတဲ့နဲ့ရွယ်သူသားလေးတယောက်ငွေတယ်အဲ့ဒီကလေးလေးရဲ့နာမည်ကတောနကာတဲ့ဘာလဲလဲဟုတ်ပရောဟိတ်ရဲ့သားရဲ့နာမည်ကတောနကာဟုတ်ရှင်ဘယင်ကြီးရဲ့သားရဲ့နာမည်ကအရိန္ဒမဟုတ်အရိန္ဒမမင်းသားလေးအဲ့တော့တော်တော်လေးဒီကလေးတွေ3345နှစ်ပါတီအပြင်အရွယ်လေးကရောက်လာတဲ့အခါကျတော့မိဘတွေကလေရှေးရနောက်ရင်မြင်တွေ့ပြီးတော့မှကလေးတွေကိုအတပြားထောင်ထုပ်ပြီးအနံ့ပြီးတော့မှကဲချစ်သားတို့ချစ်သားတို့ဖွားဘက်တော်ညီကိုနှစ်ယောက်ဖွားကြွယ်တက်ကတို့ဒိတာပမောက်ကဆရာကြီးစီမပညာသွားတင်ကြွယ်ယောက်ျားတို့တက်အပ်တဲ့အထာရတ18ရဲ့အတတ်ပညာတွေတင်ခဲ့ကြွယ်ဟိုဒီဘက်ကတောနကကလေမင်းကပရောဟိယတာဆိုတော့အချိန်တန်မင်းဟာပရောဟိပညာရှိလို့ရမယ်အဲ့တော့ပရောဟိပညာရှိရဲ့ပညာရက်တယ်ကိုဒီသာဘာမောကတက္ကသိုလ်ဆရာကြီးရဲ့ဓမ္မမှာမင်းသိချာသင်ခဲ့နော်ဟုတ်ကဲ့ပါဖေဖေအေးအေးအဲ့တော့မင်းတို့တင့်တင့်မြတ်မြတ်ကလေးနဲ့သွားပညာကွယ်ဒါနဲ့ကလေးတွေပညာသွားတင်တာပေါ့ပညာသွားတင်တော့ဒီကလေးတွေ12နှစ်13နှစ်လောက်ကနေတော့မှထွက်သွားလိုက်တာအဲ့မဲ့16နှစ်လောက်ရောက်တဲ့အခါကျတော့တော်တော်လေးပညာရက်တွေကကန်တက်ညံတက်အရွယ်ကိုရပညာရက်အထရတ18ရတော်တော်ပြည့်ပြည့်စုံစုံ16နှစ်သားကျတော့တက်လာတယ်တက်လာတဲ့အခါကျဒိတာပမောက်ကဆရာကြီးကသူ့ရဲ့တပည့်တွေအချင်းနဲ့အရရက်ကိုအကုန်လုံးအကက်ကသုံးသပ်ပြီးတဲ့အခါကျဟာဒီလောက်ဆိုရင်ဒီကလေးတွေတိုင်းပြည်ရေးရာစသည့်အပြင်ဒါပိုင်းခြားပြီးတော့မှဒါယူနိုင်တဲ့အရွယ်ရောက်ပြီပဲဆိုတော့မှယူနိုင်တဲ့ပညာရက်တွေလည်းပြည့်စုံပြီเจ้าก็နေတော့มาเปลี่ยนหล่นเลยหล่นไล่တဲ့အခါကျတော့ညီน้องတကားတဲ့သူတို့တငယ်ချင်းနှစ်ယောက်ဘာပဲတော့နှစ်ယောက်သူတို့လာကြလာလိုက်တဲ့အခါကျတော့ဒီလမ်းခုလတ်တစ်ခုမှာရွာတရွာကမင်္ဂလာဆောင်နဲ့တွေ့မင်္ဂလာဆောင်အခန်းအနိုင်တစ်ခုနဲ့ကြုံတဲ့အခါသူတို့လည်းခီးသွားပဲဒါပေမဲ့သူတို့ရဲ့ဝက်ပုံစားပုံနေပုံထိုင်ပုံတွေကအလွန်တက်ရတယ်ဟိုတယောက်တော့ပုဂ္ဂိုလ်ကပရောဟိတ်ပညာရှိရဲ့သားတရားတော်ပုဂ္ဂိုလ်ရှင်မရသားဆိုတာအထက်တန်းသမားတွေပဲ။လောကီကုံမှာအထက်တန်းကြက်ကြက်ဆိုတော့ကြီးရွာကလူကြီးတွေကအဲ့ဒီခီးသွွားနှစ်ယောက်ကိုမြင်လိုက်တယ်ဟာဒါတော်တော်ထက်မြက်မဲ့ပုဂ္ဂိုလ်တွေဒါကြီးသန်းနေတာကြီးသန်းမအောင်ဝတ္တာစာရနေတာထိုင်တာတန့်ပြတ်လိုက်တာဥပရိယုတ်တွေကလည်းကောင်းလိုက်တာဒီလိုဒီကနေ့တို့ရွာမှာမင်္ဂလာပွဲရှိတဲ့ချိန်ဒီလိုပုဂ္ဂိုလ်မျိုးဧည့်တဲ့နှစ်ယောက်တို့ရွာကိုဖြတ်တန်းပြီးတော့လာရောက်တယ်ဆိုကြတာအလုံးမတန်းတို့ရွာမင်္ဂလာရှိတယ်အဲ့တော့မင်္ဂလာဆောင်ဖျက်အောင်ဆိုတော့မှဖိတ်ကြတယ်အဲ့တော့နှစ်ယောက်သားကိုဖိတ်ပြီးတော့မှသူတို့ရဲ့သဘောအင်္ဂါရနဲ့တတ္တိသွေးကိုစမ်းတတ်တဲ့အနေနဲ့အခင်းတစ်ခုခင်းလာတယ်တခုသောအခင်းကိုအဖြူရောင်ကလေးခင်းပေးထားလားဖြူရောင်လေးခင်းပေးထားတခုသောအခင်းကိုအနီရောင်ကလေးခင်းပေးထားလားခင်းပေးပြီးတဲ့အခါကျတော့အဲ့ဒီမှာဟိုဖိတ်မှန်တကသွားပြုတ်လိုက်လို့လည်းရောက်လာတဲ့အခါကျတော့မန္တအဝင်ဝါဝါမှာပဲအဲ့ဒါရွာတဲ့ကပညာရှိနာယကလူကြီးတွေကစစ်သားတို့ချစ်သားတို့ရဲ့အတိုင်းဒါချစ်သားတို့ရဲ့ပါရမီပုံကံချစ်သားတို့ရဲ့ရဲစွမ်းတတ္တိကိုချစ်သားတို့သာလျှင်အတိဆုံးဟိုမှာလေချစ်သားတို့အတွက်တင့်တော်လျောက်ပတ်တဲ့နေရာလေးတွေခင်ထားတယ်ချစ်သားတို့ကိုယ်နဲ့တင့်တော်လျောက်ပတ်တဲ့နေရာမှာနေရာယူကြပါနေရာယူကြပါလို့လည်းပြောလိုက်ရောအရိန္ဒမမင်းသားကသူရှင်ဘရင်သားကိုဗျအရာရာသူကရှေ့ကပဲသွားမှာပဲအဲ့တော့ဟိုပရောဟိယသားတောနကကနောက်ကပဲကျွတ်ကျွတ်လေးလိုက်ရတာပဲအဲ့တော့အရိန္ဒမမင်းသားကသွားတဲ့တော့ဆွေကနေဆိုအနီရောင်ပေါ်မှာတက်ထိုင်နေတယ်သူကအနီရောင်ပေါ်တက်ထိုင်နေတယ်ဒါနဲ့တောနကကတော့လွတ်သွားတဲ့အဖြူရောင်ပေါ်မှာပဲသူကထိုင်နေရတာပေါ့ထိုင်လိုက်တဲ့အခါကျတော့သူတို့ဟာနဲ့သူတို့လည်းဒီအခင်းပေါ်မှာကြည့်ပြတာနဲ့အလွန်ပညာကျွမ်းကျင်နေတဲ့ပုံစံတွေပဲအင်္ဂါဝိဇ္ဇာဗေဒဝိဇ္ဇာတွေနဲ့တွက်ချက်လိုက်တဲ့အခါကျတော့အဲ့ဒီမှာအနီပေါ်ထိုင်တဲ့အရိန္ဒမရှင်မြင်ဖြစ်မှာအဖြူပေါ်ထိုင်တဲ့သောနကကတော့ပရောဟိတကပရောဟိဖြစ်မှာမဟုတ်ဘူး။ဘာဖြစ်မှာလဲ?ကိလေသာကုန်ခန့်တဲ့နိဗ္ဗာန်ကိုအာရုံပြုတဲ့အရိယာပုဂ္ဂိုလ်ဖြစ်မှာ။အဖြူပေါ်ထိုင်လိုက်တာဟုတ်ဗျ။အဲ့ဒီမှာအင်္ဂါဝိဇ္ဇာကလည်းတစ်ခါတည်းတွက်ချက်လိုက်တာပဲ။ဗေဒဝိဇ္ဇာနဲ့။တွက်ချက်ဒါစိတ်ထဲမှာပဲထားကြတာသူတို့
ิดามาเมตตาจ้าท่านเนี่ยเมงลาขันนาลิชิดะกายระดาตรัวละปัญญาตัดนี่แหละปกโกตรโลกีเมงลาอาวาหะวิวาหะถ้าไปเตยตุนญ์ปาญินสาธิอะเนี่ยดาริส่งยะไปได้ปรหิตตาละอุทองละดาริลุบไปไล่แกไปได้กายระกายฉันเอาละตั้วเสียคิเสียชิดิดิเออตั้วกุติบังสรมะเอตะกาเรพั่วแม่ดอ2หยกเสร็จพี่แล้วมาถั่วลาไล่ตรุเยต้ายดีเนี่ยตลอดวิเวเทศตะกุอริณมะต้ายดีก็ไม่ยอกขึ้นจ้ามาแค่แค่อะไรต้ายปีเนี่ยแหละชื่อดีอ่ะนะตะคู่ตอนเนี่ยยกได้อาการจ้ะတော့ต้ายปีตะคู่อ่ะไอ้นี่ต้ายปีก็แล้วแหละถ้าตรุ่ยอ่ะต้ายปีไม่รู้เนาะตรุ่ยอ่ะมีบ้าต้ายปีไม่เข้าได้ปุ๊จ้าก็ต้ายปีตะคู่อ่ะไอ้นี่จ้าก็ต้ายปีมาရှင်บยินဖြစ်တဲ့ปกโกก็สุฤทธิ์จ้าอยู่ရှင်บยินဖြစ်တဲ့ปกโกสุฤทธิ์นั่นก็สั่นได้อาการจ้ะတော့ตุ้มมาก็แล้วตาก็ตะหยอมมาไม่ทนกะแกตะมีเลตะหยอมได้ทนกะแกทีนี้ตะมีก็นี่ต้ายปีตะคู่ลงก็อุ้ชุบโลยมะล่ะไม่ลวยปุ๊ครับအဲ့တော့မလွယ်တဲ့အခါကျတော့ဒါသူတို့မှရှေ့ထုံနှန်းစင်လာအတိုင်းပေါ့လေရှင်ဘင်းကိုဒါနိုင်ရသမီးဆိုတော့မိတ္တိုလ်ချင်းဇာပနာကိစ္စဝိစ္စတွေဆောင်ရွက်နေရအဲ့ဒီအချိန်မှာဇာပနာကိစ္စဝိစ္စတွေဆောင်ရွက်လို့ခုနှစ်ရက်မြောက်တနေ့ဒီဘက်ကလည်းပဲအရိန္ဒမနဲ့သောနကကလည်းပဲသူတို့နှစ်ယောက်ကလည်းပဲတိုင်းပြည်ပြန်လာလို့အဲ့ဒီရွာအဲ့ဒီတိုင်းပြည်ရောက်တဲ့အချိန်မှာခုနှစ်ရက်မြောက်တနေ့အဲ့ဒီမှာမမောနဲ့သူတို့နှစ်ယောက်ကသဘင်အောက်ကကြောက်ပြာကြီးပေါ်မှာလေမောမောနဲ့အနားယူနေကြအဲ့လိုအနားယူနေတဲ့အချိန်မှာဟိုးသူတို့ရဲ့ရှေ့ရှင်ပြင်းတို့ရဲ့ထုံးစံအတိုင်းနောက်ထပ်ရှေ့ကဖာကမဲတော့ရှင်ပြင်းနတ်ရွာဆန်လို့နောက်ထပ်အမွေဆက်ခံမဲ့ကြောတောက်နောက်ခံတောင်းတောင်းတင်းတင်းသားလယတနာပေါ်ထုံးခဲ့ရင်ဒီသားဟာရှင်ပြင်းဖြစ်မှာအခုတော့သမီးပဲကြံခဲ့တာဆိုတော့ရှင်ပြင်းလုံးမှာမရှိဘူးမရှိတဲ့အခါကျတော့တိုင်းပြည်မှာကရှင်ပြင်းမဲ့နေလို့တော့မတင့်တော်ဘူး။ဒါနဲ့သူတို့ရှေ့ထုံတန်းစင်လာတိုင်းဒါဖုတ်သွင်းရထားဆိုတော့မြင်းကိုကလို့မှယထားလှော့ရတယ်။အဲ့ဒါယထားလှော့ရတယ်။အဲ့ဒီယထားပုံမှာပဲသူတို့မင်းမြောက်တန်သားတွေအကုန်လုံးစင်ပေးရတယ်။အဲ့ဒါတန်လျက်တွေအဲ့ဒါမောင်ချက်တွေစတဲ့မင်းမြောက်တန်သားတွေပေါ့လေဆလွဲတွေအကုန်လုံးအကုန်လုံးမင်းရဲ့အင်္ဂါရက်ပစ္စည်းတစ်ချက်အကုန်လုံးစင်ပြီးတော့ဒီလွတ်လိုက်ရတာဒီယထားကြီးရောလူမပါဘူး။เดินตั้วล่ะยะถาอะหลุมောင်းน่ะไม่รู้ตั้วล่ะตั้วတော့โอ้ก็နေတော့มาခွေးๆก็နေတော့มาအဲ့ဒီยะถาကြီးဖြီးဖြူကြီးလည်းပဲအော်လို့ဖြီးဖြူဆိုတာကဖွင့်မထားဘူးငုံထားတာဖြီးဖြူနှစ်လက်ကိုငုံထားပြီးတော့มาရွေ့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 နဲ့လာနေတာကိုတောနကကလည်းလှမ်းနေအရိန်ဓမ္မကလည်းလှမ်းနေလူမပါတဲ့လက်တဘာဝအလက်ရောက်ရွေ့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 နဲ့ဒီဘက်ကိုလာနေဧကနာဒီยะถาတည်ဖုတ်သွင်းยะถาပဲဖြစ်ရလိမ့်မယ်အဲ့ဒီမှာတခါလဲပါလို့လည်းတောနကပရောဟိတ်ပညာရှိရဲ့သားကဟိုကလာတာဧကံမုချ်ဒါဖြူဖြူနဲ့လက်ငုံကထွက်ဘယင်းရဲ့အင်္ဂါရနဲ့ပြည့်စုံတဲ့အဆောင်အယောင်တွေနဲ့ဒါလာတာဆိုတော့လူလည်းမပါဘူးဒါဖုတ်သွင်းရတာဧကံဖြစ်ပြီအကယ်၍များအဲ့ဒီရတာကအဲ့ဒီကြောက်ပြတဲ့မှာလာများထိုးဆိုင်လိုက်လို့ကတော့ဒီကောင်ရှင်မြင်ဖြစ်မှာသူရှင်မြင်ဖြစ်ရင်ငါပရောဟိတ်ဖြစ်လိမ့်မယ်မဖြစ်ချေဘူးရှောင်နေမှတောနကကချက်ချင်းရှောင်တာရှောင်လိုက်တာသူကရှောင်ပြီးတော့မှကိုရတနည်းမှသွားနေသူထင်တဲ့အတိုင်းနဲ့အယထာရကြောက်ဖြာပဲတက်တက်ဆိုင်လာတာဆိုင်လဲဆိုင်အဲ့နားလဲရောက်တုတ်နေရရန်သွားတဲ့အခါကျဟာအရိန္ဒမမင်းကမေးတာပေါ့ဘယ်လိုအချင်းညာအကာရတော့အာရှင်မြင်းနဲ့ရဆန်တော့တာခုနှစ်ရက်ရှိပါပြီ16နှစ်သမီးအရွယ်လေးတယောက်သားလည်းကြံခဲ့တယ်တိုင်းပြည်ဆက်လက်အုပ်ချုပ်မဲ့ပုံကမရှိလို့ဒါရှင်မြင်းရွေးချယ်တာပါရှင်မြင်းကိုရွေးချယ်တာပါအဲ့တော့ဖုတ်သွေးရတာဒီအတင်းရဲ့အရှိမှသာလည်းဆက်ရောက်နေတဲ့အတင်းဒီရှင်မြင်းပြစ်နိုင်တဲ့ဘုံကံလက္ခဏာနဲ့ပြည့်စုံတဲ့အတွက်အကျွန်ုပ်တို့ရဲ့တိုင်းပြည်ကိုရှင်မြင်းဖြစ်အုပ်ချုပ်မွမ်းမံပေးပါကုတ်ကဲပေးပါအဲ့လိုဆိုတဲ့အခါကျတော့ gain ဒါပြင်းလည်းပဲရှင်ပြင်းမရှိရင်လည်းရှင်ပြင်းလောက်ရတာပါဆိုတော့မှတခါတော့ဆွေးကနေဆိုတော့မှအဲ့ဒီမှာမြင်းဖုံးသွင်းရတာပေါ့ကောက်တက်တာလေတလက်တယ်ဟာခွာတခါတဲ့မင်းမြောက်တန်တာတွေတခါတဲ့အကုန်လုံးဆင်ရင်ပြီးတဲ့အခါကျတော့အဲ့ဒီမှာခရုတ်တင်းနေပါတယ်မဟုတ်တခါတဲ့ဗိတ်သိက်တွင်းတော့မှတခါတဲ့ထိထိတွေဖွင့်လာတခါတဲ့နန်းနေတဲ့အကုန်ခေါ်သွားလိုက်တော်တော်တော်ဝေးရောက်ပြီးသွားပြီဆိုတဲ့အခါကျတော့မှတောနကကကွယ်ရာကနေတော့ထွက်လာသွားပြီငါတငယ်ချင်းတော့ကြောက်ကြသည်ရ
ရှင်ဘုရင်ဖြစ်တာကိုပါတဲ့အရိယာမျက်လုံးနဲ့ကြည့်တာနော်ဟမ်ခင်ဗျားတို့ပုထုဇဉ်မျက်လုံးနဲ့ပွားတာပဲလို့ဦးမှာဟမ်ခင်ဗျားတို့စိုင်ကောလို့ခြုံပေါ်ရောက်တယ်လို့ချင်းလို့မှာဟမ်ပွားတာပဲလို့ချင်းလို့ဟမ်ယောက်ျားတာမှာတကယ်ယောက်ျားတာလက်တိုင်းပြည်တိုင်းသူပြည်သားတွေမလမပမဝမှာလည်းပဲသူ့ပုံမှာတော်မှာမရှိဘူးလားမရှိပါဘူးခင်ဗျာတိုင်းပြည်မှာတပုံတကန်းနေတကြွတောင်းကြမယ်ရန်ကုန်နှိမ့်နေရမှာလည်းသူ့တော်မှာမဟုတ်ဘူးလားမရှိပါဘူးခင်ဗျာတိုင်းပြည်အေးချမ်းတာရအောင်ဆောင်ရွက်ရမှာတိုးတက်အောင်ကြိုးစားရမှာလဲသူ့တာဝန်မဟုတ်ဘူးလားမှန်ပါဗျာအရာရာတဲ့အကုန်လုံးသူ့ကောင်းမအောင်ကြာလာတယ်မှန်ပါဗျာမကောင်းလဲဒင်းကောင်းလဲဒင်းဒင်းကိုဖိကြရမှာပဲဟုတ်တယ်မလားမှန်ပါဗျာအဲ့ဒါဒင်းကိုကြည့်တဲ့အခါအမျိုးမျိုးတိုင်းပြည်ဒင်းပေါ်မှာပဲအကုန်ပုံချလိုက်ပြီဟင်ဒီကြတဲ့ကကိုကမွေးပွားလာတဲ့သားသမီးတွေကတမျိုးတိုင်းပြည်မှာကလည်းအုပ်ချုပ်ရတဲ့လူအမျိုးမျိုးအထွေထွေဟုတ်လားအမျိုးမျိုးဒီကြတဲ့ကဘေးကတိုင်းပြည်ကြီးတွေကစစ်မဲ့ရမန်နေပေါ်လာလို့ရှိရင်လည်းကောက်ရအောင်မယ်ဟမ်ပစ္စံတရေအရက်တွေကသဘုံတကာနေထားကြွတောင်းကြအောင်မယ်ဆိုရင်လည်းပဲဒါကိုနေနေရအောင်မယ်အပြစ်အနာအစာရှိလို့မိလာပြန်တော့လည်းပဲဥပဒေပေါင်းတရောက်လာပြီဆိုတော့အခါကျတော့လည်းပဲတတ်မိတ်နေချရအောင်မယ်ဟမ်တိုင်းကြီးပြည်ရတဲ့အကုန်လုံးအုပ်ချုပ်မမှန်ရတော့စဉ်းစားကြည့်တာဒါကုသိုလ်တွေများပါသေးရဲ့လားကိလေသာတွေထားကြတောင်းကြံပြီးတော့ငါးပြာအာယုံကာမကုံတော်တဲ့မှာငါတငယ်ချင်းရောက်သွားပြီ။ဟုတ်ကြတော့ရှင်မင်းရဲ့စိတ်စိတ်နဲ့ဆိုတော့အစင်အတုံးတော်ခံကြမယ်။ဒီတဲ့ငါတငယ်ချင်းကအဲ့ဒီမှာမျောတော်မယ်။ငါးပြာအာယုံကာမကုံတော်တဲ့မှာဘာလို့တော်မှာလဲ။မျောတော်မှာ။ပြီးတော့တိုင်းရည်ပြာတွေကြားတဲ့မှာငါတငယ်ချင်းမြုပ်တော်မယ်။ကြည့်စမ်းမျောလေမျောတော်မယ်။မြုပ်လေမျောလေမြုပ်လေသွားပြီ။သွားပြီငါတငယ်ချင်းတော့မြုပ်တယ်မျောတယ်လမ်းကိုလိုက်ရပြီ။ဖြစ်ချေဘူးဖြစ်ချေဘူးငါတော့အရွယ်ကလည်းတပြည့်ပြည့်နဲ့ရှိလာပြီအဲ့တော့လေကိုကိုကိုလွတ်အောင်မယုံနာကောင်းတယ်အဲ့လိုဟိုးအဝေးရောက်သွားတဲ့တငယ်ချင်းရဲ့ဖုတ်သွင်းရတာကိုကြည့်တော့မှဓမ္မတော်ဝေကတွေဖြစ်နေတဲ့သောနကအဲ့လိုသူဓမ္မတော်ဝေကတွေဖြစ်နေတဲ့အချိန်မှာသူမတ်တက်ရက်နေတဲ့ကြောက်ပြနောက်ကအပင်ကြီးကနေတော့တိရွက်ကလေးကကျွေးပြီးတော့သူ့ကောင်းမောကြာထာကနဲ့လိုကျွေးပြီးတော့ကြာလာတဲ့အခါကျတော့အပင်ကိုမော့ကြည့်လိုက်။အော်ဗဟိတအဝိညာဏကဖြစ်တဲ့ရုပ်တရားတွေကတော့ဖောက်ပြန်ပြီးတော့နုရာကရေရေရာကစိတ်စိတ်ရာကဝါဝါရာကရောရောရာကကျွေးကြည့်စမ်းဗဟိတရုပ်တရားကြီးတွေလည်းဖောက်ပြန်ပြက်စီးနေတာပါလား။အင်းဗဟိတရုပ်တရားတွေပေါက်ပြန်ပြည့်စုံမှုတွေကြီးစားမအောင်။နှွေရဲ့မိုးရဲ့စောင်းရဲ့နဲ့ယာတိတွေအမျိုးမျိုးပြောင်းပြီးတော့ကာလရဲ့စဘာဝဘာတင်နေတာပါလား။အချိန်တွေကုန်လွန်သွားလိုက်တာကြီးစားမြန်ဆန်လိုက်တာမြန်ဆန်လိုက်တာ။ကြည်ကြည်ကနေဆိုတော့ဗဟိတကိုအာယုံပြီးတော့ဖတ်ကနေဆိုအစ္ဆတကိုနှလုံးသွင်းတာ။အစ္ဆတဆိုတာခန္ဓာတွင်းကိုညံလှဲ့တာပြောတာ။ဘယ်ဆရာမှမပါဘူးနော်။ဘေးကနေတော့သူ့ကိုခန္ဓာညံလှဲ့ပါလို့တွန်းပေးမဲ့လူများပါရဲ့လား။မပါဘူး။အဲ့တော့အပြင်ကနေတိရွက်ကလေးကြွေသွားတယ်ဆိုတာကမြဲလို့လားမမြဲလို့လားမမြဲပါဘူးအဲ့ဒီမမြဲတာကြီးကြည့်တော့ဒုက္ခနာကိုသူညံလှဲ့လိုက်တဲ့အခါကျတော့ခန္ဓာကတခြားလားဖြစ်ပြက်လားမဖြစ်ပါဘူးအဲ့တော့ခန္ဓာကိုယ်ကဟိုနေရာကဖြက်ကနေပေါ်လိုက်ချုပ်သွားလိုက်ဒီနေရာကလှုပ်ကနေပေါ်လိုက်ချုပ်သွားလိုက်ဟိုနေရာကစက်ကနေပေါ်လိုက်ချုပ်သွားလိုက်ရုပ်ဓမ္မလေးတွေပေါ်လာရင်လည်းပဲတိမြဲတယ်လားဖြစ်ပြီးပြက်တာလားမဖြစ်ပါဘူးနန္ဓမလေးတွေပေါ်လာရင်ကြိုက်တဲ့စိတ်ကလေးတွေပေါ်လိုက်စမ်းမြဲတဲ့တရားလားမမြဲတဲ့တရားလားမဖြစ်ပါဘူးအဲ့ယောဂတို့ရှုနေတဲ့အချိန်မှာဘာစိတ်လဲဆိုင်နေတဲ့အချိန်မှာဗာစိတ်လဲဒါပေမဲ့ရှူနေတဲ့အချိန်မှာရှူစိတ်ကလေးမပေါ်ဘူးလားရှူလို့လည်းပြီးသွားရောရှိသေးလားဆိုင်နေတဲ့အချိန်မှာဗာစိတ်လဲဆိုင်လို့ပြီးသွားတော့ရှိသေးလားဒါပေမဲ့ရှူစိတ်မှလည်းပဲဖြစ်ပြီးရင်ဆိုင်စိတ်ဟာလည်းပဲဖြစ်ပြီးရင်ရှူစိတ်ကလေးဘယ်အချိန်ဖြစ်တုံးရှူစိတ်ကလေးဘယ်အချိန်ပြတ်တုံးရှူပြီးသွားတဲ့အချိန်ပြဲရှူစိတ်ကလေးဘယ်အချိန်ပြတ်ရှူစိတ်ကလေးပဲချင်းဖြစ်ဒါပေမဲ့ရှူနေတဲ့အချိန်ရှူစိတ်ကလေးမပေါ်ဘူးလားပေါ်ပါရဲ့ဗျာအဲအဲ့ဒါလေးရှူစိတ်ကလေးပါလားလို့သိရင်အဖြစ်ကိုသိတာဘာကိုသိတာလဲအဖြစ်ကိုသိတာအဲ့တော့ရှူလို့လည်းပြီးသွားရောအဲ့ဒီရှူစိတ်ကလေးရှိသေးလားမရှိပါဘူးဩမရှိတော့ပါလားလို့သိရင်ဘာကိုသိတာလဲအဲ့ဒါမှယောဂရိုရေတရားလေးနာနေခန္ဓာကိုယ်ညံလဲရင်းကတရားလေးနာနေရင်းကနေတော့မှခန္ဓာကလှုပ်ကနေဆိုတခြားလားလှုပ်တဲ့စိတ်လားလုတ်ကနေဆိုလုတ်တဲ့စိတ်လုတ်ပြီးတာနဲ့ရှိသေးလားဒါပြင်ရတာကရာစိတ်ရာပြီးတာနဲ့ရှိသေးလားဒါပြင်ဘယ်စိတ်ဘယ်ယုတ်ဘယ်ဝေဒနာပဲပေါ်ပေါ်တည်မြဲတာလားဖြစ်ပြီးပြတ်တာလားဖြစ်ပြီးပြတ်ပါဘူးဒါပြင်ဖြစ်ပြီးပြတ်တဲ့တရားတွေကဗမာရှိ
ဆိုရင်ခန္ဓာကိုယ်ထဲမှာရှိနေတဲ့ရုပ်ခန္ဓာနာမ်ခန္ဓာတွေကလည်းဖောက်ပြန်ပျက်စီးနေတယ်လို့ပရိဒါရှိနေတဲ့ပတ်ဝန်းကျင်မှာရှိနေတဲ့အရာဝတ္ထုတွေကလည်းဘယ်ဟာမြဲတော့ဘယ်ဟာမှမမြဲဘူးမြဲရဲ့လားမြဲပါဘူးအဲ့တော့ဘယ်ဟာကမမြဲအောင်လို့သာဝါပလိုက်တာဘုသူ့ရဲ့လက်ချက်တော့ကာလရဲ့လက်ချက်မိပြီးတော့ယောဂီတို့ပုံကြီးတွေရဲ့လောကကြီးပြန်ကြည့်စမ်းလောကဘယ်နှပါးရှိလဲမေးရင်3ပါးလောကဘယ်နှပါးရှိတော့3ပါးအဲ့တော့လောက3ပါးကဘာတွေလဲဆိုရင်တိတ္တတာလောကတိကဘာတယ်လဲတတ္တပါးတိချမှတ်နော်တိကဘာတယ်လဲတတ္တပါးတတ္တလောကနှိဩကာတာလောကနှိကဘာတယ်လဲ3ပါး3ငါသင်္ခါရလောက3ငါဘာတယ်လဲ3ပါးလောကဘယ်နှမျိုးပါလဲ3မျိုးပါဗျာပျော့ๆယောဂီတို့ဘာတွေလဲဩဃာတလောကသင်္ခါရလောကဒါပဲလောကလောကနဲ့ပြောနေကြတာမရှိလားရှိသလားလောကလို့ဘာကြောင့်ပြောတာလဲမေးရင်လောစနာပလောစနာဒိနာလောကဩဖြစ်ပြီးပြတ်တက်လို့လောကဟာညီမလို့ပြောပြီနော်ဘာဖြစ်လို့လောကလို့ပြောတာလဲပြန်ပြောပါလေအဝိညာဏကဆိုတဲ့တိပင်ကိုကြည့်ပြီးတဲ့အခါကျတော့ဩအဝိညာဏကလောကကြီးကလည်းပဲဖြစ်ပြီးရင်ဒါကြောင့်မလို့သိရွက်တွေကြွေရတာပေါ့မှန်ပါဗျာဟုတ်ရလားဒါဖြင့်ယောဂီတို့အကင်းကနေပြီးတော့မှယောဂီတို့ရဲ့အတိအပွင့်အရွက်တွေဖြစ်လာပြီသိညာကနေတော့ရင့်ရော်လာတော့ရွာဝါလွင်တဲ့တရံနေမပေါလားပေါ်ခဲ့ရလားအဲပြီးတဲ့အခါကျတိရွက်ကလေး6666ပြီးတော့ကြွေသွားတာသိညာကနေတော့မှวาပြီးတော့มาจุยย่ะล่ะဆိုတော့ဒါတခြားလားပြောင်းလဲနေတာလားဟာမြဲလို့လားမမြဲလို့လားမြဲလို့ပါဗျာจิตံตอนนกปรโหหิตตาလေးကိုဘသူကများနိနာနေတရားပေးနေတာတော့မေးတော့တစ်ပင်ဘသူကပေးတာတော့တစ်ပင်ပါဗျာတဲပါရမီပြည့်တဲ့ပုဂ္ဂိုလ်ပါလားဟောမဲ့ပြောမဲ့ပုဂ္ဂိုလ်ကမရှိဘူးသိရက်ကလေးจุยတာနဲ့ကြည့်တာနဲ့ခန္ဓာပေါ်ဘာရောက်တာလဲတို့တကားဓမ္မတွေလည်းတိရွဲ့ကြွေတာမြင်ဘူးသလားခန္ဓာရဲ့ဘာရောက်ဘူးသလဲရောက်ဘူးပါတယ်ဒေါသဟမ်ကြွေးကြွေးလုံးအာကြည့်တော့လက်ရံကျွမ်းကျွမ်းနဲ့လက်ပြက်ဥက္ကမဝန်တော့ပါအကုန်လက်လက်ထုတ်ပြက်တာဒီအမိုက်တွေကရှုပ်ရှုပ်တကွာကြွေးကြွေးလုံးအာကြည့်တယ်ဒီတစ်ပင်ဟောမှာကတော့တိရွဲ့ကြွေတာမြင်ပြီးတော့ခန္ဓာပေါ်ညာရောက်တယ်ဒီမှာကတော့တိရွဲ့ကြွေတာမြင်ပြီးတော့ခန္ဓာပေါ်ဒေါသရောက်တယ်။ဟုတ်ကောရွက်လား?မှန်ပါဗျာ။အဲ့တော့တိရွဲ့ကလေးတွေကြွေတာလေးတွေမြင်ပြီးတော့ဩဗဟိတအဝိညာဏကဆိုတဲ့ယုတ်တရားကြီးဟာဘာမှမမြဲပါလား။ပြောင်းလဲနေတဲ့ဖြစ်ပြီးပြက်နေတဲ့ဓမ္မတသက်ပါလား။ကြည်စမ်းအဝိညာဏကဆိုတဲ့တစ်ပင်နောက်မှာဖြစ်ပြီးပြက်လို့ပြောင်းလဲနေတဲ့ဆိုရင်အဲ့ဒီငါရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ယုတ်တရားတွေလည်းပဲဖြစ်ပြီးပြက်မဲ့တရားတွေပါပဲလားလို့များယောဂီတို့ရင်တစ်ပင်အောက်ကနေတော့တိရွဲ့ကြွေတာကြည့်ပြီးခန္ဓာပေါ်ညံလှဲ့ဘူးတလားမလှဲ့နဲ့နော်လှဲ့ရင်နိဗ္ဗာန်ရောက်သွားမှာကွာလိုက်တာမှခိုးမာကတော့တိရွဲ့ကြွေတာကြည့်တော့မှဥက္ကမဝင်ခန္ဓာပေါ်ဘာရောက်ဥက္ကမဝင်တို့ကြတာတိရွဲ့ကြွေတာကြည့်ပြီးတော့ဟိုကတိရွဲ့ကြွေတာကြည့်နိဗ္ဗာန်ရတယ်ဒီကတိရွဲ့ကြွေတာကြည့်တော့ဒေဥစ္စာဖြစ်တာဟောကောင်းရဲ့လားအတော်ကွာပါလားအတော်ကြောက်စရာကောင်းတယ်အဲ့မှာတကယ်ခန္ဓာကိုညံလဲလိုက်တဲ့အခါကျတော့ခန္ဓာကဖောက်ပြန်လိုက်ပျက်စီးလိုက်ဖောက်ပြန်လိုက်ပျက်စီးလိုက်မြောက်လာပြ။အဲ့တော့ခန္ဓာကိုယ်ထဲမှာယောဂီတို့ကြီးအခုဘုန်းကြီးတို့တရားဟောနေတယ်နော်တရားနာနေတယ်။အခုယောဂီတို့တရားနာနေကြတခြားလားခန္ဓာနဲ့လား။မှန်ပါပါဘုရား။နားတယ်ထုံတယ်ကျင်တယ်ကြိုက်တယ်ခဲတယ်ဖောက်ပြန်တယ်ပျက်စီးတဲ့သဘောတွေခန္ဓာထဲမှာမရှိဘူးလား။မှန်ပါပါဘုရား။ဒါတရားလေးနိုင်နေရှိန်ကနေပေါ်တာတခြားလားဖောက်ပြန်တာလား။မှန်ပါပါဘုရား။ဟောအဲ့ဒါလေးမရှိတာကပျက်စီးတာပေါ့အဲ့ဒါလေးမရှိတာကမှန်ပါပါဘုရား။ရှိန်ကနေပူလာတာကမှန်ပါပါဘုရား။အဲ့သဘောလေးမရှိတာကလုကနေပေါ်လာတာကအဲ့တဘောလေးမရှိတာကရားလာတာကအဲ့တဘောလေးမရှိတာကဒါနဲ့ခန္ဓာကိုယ်ထဲမှာဘာနဲ့ပါပဲရှိတာလဲအဲ့တော့ယောဂီတို့ကလည်းသူချညံလေးနဲ့ကြည့်လိုက်လို့ဖောက်ပြန်တာနဲ့ပျက်စီးတာကိုမြင်နေရင်အဲ့ဒါယထာဘုဒ္ဓညံလာပြီနံပါတ်1ဘာညံနဲ့လဲယထာဘုဒ္ဓညံပါဗျာဟမ်ယထာဘုဒ္ဓညံဆိုတာကမြန်မာလိုပြောရရင်ဟုတ်တိုင်းမှန်စွာတည်တဲ့ညံပြောပါရစေခန္ဓာကိုယ်ထဲမှာဖောက်ပြန်တာလည်းမရှိဘူးလားရှိပါတယ်ဗျာပျက်စီးတာလဲရှိပါတယ်ဗျာအဲ့ဒီခန္ဓာကိုယ်ကဖောက်ပြန်လိုက်ပျက်စီးလိုက်ဖောက်ပြန်လိုက်ပျက်စီးလိုက်ဖြစ်လိုက်ပျက်လိုက်ရုပ်ဆွာအစုံယောဂီတို့ရဲ့ရှူနေတဲ့အချိန်ရှူစိတ်ကလေးရှူလို့ပြီးတော့ရှိသေးလားရှိပါပါဆိုင်နေတဲ့အချိန်မှာရှိပါပါဆိုင်လို့ပြီးတော့ရှိသေးလားရှိပါပါကြားတဲ့အချိန်မှာရှိပါပါကြားလို့ပြီးတော့ရှိသေးလားရှိပါပါဟာဒါနဲ့ခန္ဓာကိုယ်ထဲမှာပေါ်သမျှ
ยุบปอปอเวทนาปอปอสิทธิ์ปอปอเบรมาลีปอล่ะปอล่ะเมียได้เตียะเลยรู้สิล่ะใช่ครับฮะนานี่อ๋อผ่อเปลี่ยนไล่ปิสิไล่ปาล่ะพักกันน่ะปอล่ะดากาผ่อเปลี่ยนน่ะเอ้อนี่ไม่ใช่ดากาไม่ใช่ครับเอ้อโยคีอ่ะเห็นไล่တော့อ๋อย่าละเลยปอล่ะอ๋อถ้าผ่อเปลี่ยนน่ะเลยขณะไม่ใช่ดาเลยจะอ๋อปิสิทัวบิชิงกันน่ะปอล่ะยังผ่อเปลี่ยนน่ะไม่ใช่တော့ยังไม่ใช่ครับดาเลโกกูอ่ะอ๋อถ้าผ่อเปลี่ยนน่ะเนี่ยปิสิดามาตะบาบ้ามาไม่ใช่ป่ะล่ะลูกขันนาก็แลปะเลยกูก็แลส่งแจ็ดเลยส่วนเอ้อนี่อเมียนอ่ะมาတော့อเมียนน่ะมันတော့อเมียนน่ะมาတော့อเมียนครับအရှိအရှိအတိုင်းအမှန်အမှန်တိုင်းမြင်တာမဟုတ်ခန္ဓာပေါ်ဘာရောက်လဲမြင်ရပါဘူးအဲ့တော့ဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်မဟုတ်ပါဠိလိုပြောတော့ယထာဘူတဉာဏ်ဘာဉာဏ်လဲမြန်မာလိုပြောရင်ဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်ကဲတောနကလေးမှာကြည်စမ်းအသက်16နှစ်သားလေးနဲ့လေးကြည့်လိုက်ပါလားဟင်သူ့ရဲ့ဝင်ထဲမှာကဲဘာဉာဏ်ရနေပြီလဲမြန်မာလိုပြောဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်ဆိုဘဒုပေါ်ဟုတ်တိုင်းမှန်စွာသိတာလေခန္ဓာကလည်းသူ့လုကဘာလုပ်ရလဲဖောက်ပြန်တာ ਨੇ ပြောပြောပြောပါတယ်လေဖောက်ပြန်တာ ਨੇ ပြောပြောတော့သုံးနေကြစကား ਨੇ ဆိုရင်တော့ဖြစ်တာ ਨੇ ဖြစ်ပါပါဖြစ်တာကဖောက်ပြန်တာပြက်တာကတော့ပျက်စီးတာဒါပဲပေါ့အဲ့တော့ဒါလေးအတိုင်းသူမြင်နေတဲ့အခါကျတော့ကဲသူ့အပြင်ကဆရာရှိလားမရှိဘူးဗျာမရှိဘူးသူ့နမူနာပြလိုက်တာဘယ်သူကပြရလဲဒါကြောင့်မလို့လောကကြီးကဒုဆရာလောကကြီးကဘာလဲလောကကြီးမှာကြီးလိုက်ဆမ်းမှာယောဂီတို့ပဝင်းကျင်မှာကြီးလိုက်ဆမ်းပဝင်းကျင်ကိုယ့်ထက်သားတဲ့ပုဂ္ဂိုလ်တွေကိုယ့်ထက်နေကြတဲ့ပုဂ္ဂိုလ်တွေကိုယ့်နဲ့ဓာတ်လူပုဂ္ဂိုလ်တွေဘယ်ပုဂ္ဂိုလ်တွေမြဲတယ်လဲမြဲပါဘူးဗျာဂုံတွေယာလူတွေပကာသနာတွေပါဝါတွေဟိယံနဲ့နင်ပါလဲငါပါလဲနဲ့မာမာနာတွေထောင်လွှားနေကြတဲ့ပုဂ္ဂိုလ်တွေနောက်ဆုံးထောင်လွန်းတော့လဲမော်လွန်းတော့မွဲသွားတာပဲဟုတ်ကောဟုတ်လားထောင်လွန်းတော့မော်လွန်းတော့တဏမာနဒိဋ္ဌိတွေနဲ့နင်ပါလဲငါပါလဲငါယာတုရှိတယ်ငါဂုံရှိတယ်ငါတိုက်နဲ့ငါတာနဲ့ငါရွှေနဲ့ငါငွေနဲ့သေတဲ့အခါကျတော့အဲ့ဒီယာတုဂုံသိနဲ့ရွှေငွေတွေဘာတတ်နိုင်လဲလောကကြီးကဒုစရာဒုကိုတရားပြနေတာဒုကိုဘာလုပ်ပေးနေလဲတရားဝေဝေးရှာစရာမဟုတ်ပါဘူးယောဂီတို့ရေပတ်ဝန်းကျင်ဟာယောဂီတို့ရဲ့ဆရာကြီးပဲပတ်ဝန်းကျင်ဟာယောဂီတို့ကဘာလဲတော့ဆရာကြီးပါဗျာဝါရှော့တကူကဝါရှော့ဆရာကြီးရေးထားတယ်လို့ပေါ့အဲ့တော့ဝါရှော့တကူမှာဆရာကြီးကရေးထားတာတခါလဲဆလုံးကြီးကြီးနဲ့ရေးထားတာဝါရှော့ဆိုတာကဘာတွေလာတာလဲဟုတ်တယ်ကားတွေလာတာဘလူကားကားတစ်ကားချွတ်ကားကောင်းတွေလာလားအစုပ်တွေလာတာလားအစုပ်တွေလာတာတခုခုပြတဲ့ဟာတွေကြီးလာတာကားချွတ်ရင်းလေးဆိုဘယ်ထူရလဲအဲ့တော့ဝါရှော့ဆရာကြီးကတခါလဲကားပြက်လို့ကားတယ်ပဲလာတိုးပြီဆိုတော့ကားပြက်ပြီဆိုတဲ့ကူကဒရိုင်ဘာကတော့မောင်းလာတာပါပြီသားအလွန်ကျွမ်းမာတယ်ဆိုတဲ့ပုဂ္ဂိုလ်ကအလွန်ပျက်စီးတယ်လို့သာပြန်လာလိုက်တော့ရေကျွမ်းရင်ရေချောင်းသေးကားကျွမ်းရင်ကားချောင်းသေးဘုန်းကြီးတို့ကြတော့လေကျွမ်းတော့လေချောင်းသေးမှာဟုတ်တယ်လေတင်လုံးဖြတ်ပြီးကိုသေးမှာ85,000နေရမှာမဟုတ်ဒီဘုန်းကြီးဟဲ့ဗျာတနေ့3-5ဘွဲကြီးဟောနေတာတော့ဖြစ်နိုင်တယ်လေကျွမ်းရင်လေချောင်းသေးမှာပဲဒီတကားလေးရေးတာတော့ဝါရှော့ဆရာကြီးကဗာရေးရတဲ့မှတ်တော့လာတမရဒရိုင်ဘာတွေအကုန်ငော့ကြည့်ခိုင်းတယ်ဟောမှာမင်းတို့စလုံးကြီးတွေ့လာရတယ်ကားကိုမကြည့်ဘူးကားရင်မကြည့်သေးဘူးစလုံးဝင်ပါဖတ်ဆန်းရဲ့ကောင်းတယ်ဖလာတာပါပဲမင်းဆရာတွေပေးကုန်ပြီရေးရတဲ့စလုံးကဗားတဲ့မင်းဆရာကြီးပေးကုန်ပါဗားတယ်လေမင်းဆရာကြီးပေးကုန်ပါမင်းဆရာကြီးမလုံနဲ့ဒါပြောသွားတာလေမင်းထက်ဆရာကြီးတွေဗားဖြစ်ကုန်ပြီတော့ပေးကုန်ပါဗျာမင်းကနောက်ကနေတော့ဆရာကြီးထပ်လို့ချင်းမင်းလဲမြန်မြန်တည်ချင်းဆရာကြီးလုံတယ်မြန်မြန်တည်ချင်းဗားတယ်လေဆရာကြီးလုံပါအဲ့တော့မင်းကားကနတ်ကြီးတယ်မင်းရဲ့ကားကနတ်ကြီးနေတာကိုတဲ့ကြီးတဲ့နတ်ကိုကြီးတဲ့နတ်တာတင်ထားလိုက်တဲ့ဘာနေချိုးနဲ့မတုံနဲ့ကျင်းနှန်းချိုးနဲ့မတုံနဲ့နတ်ဆွဲရမယ့်နေရာကိုနတ်ဆွဲပလိုက်တဲ့မူလီဆွဲရမယ့်နေရာကိုမူလီဆွဲလိုက်တဲ့မင်းတို့ကအရေးဆုံးကားပြက်ပြီကားတဲ့ကားပြတော့ဘယ်သွားပြဟိုအနိစ္စဝါဒဒေါင္ကစတွေချိန်ပေးတဲ့ဩနကနာသွားပြရဲ့ပြတ်ပြီဆိုတော့ငါးစီလာလာထိုးတာလေ။သွားပြပါလားအဲ့ညာလေ။အခုမင်းတို့ငါးစီရောက်လာတော့ကနတ်မတင်လို့။ဒီလောက်ကလေးဓာလေးဖြစ်တာများကွယ်။ဘော့စပင်နာလေးနဲ့ချလိုက်ပြီးပြီပေါ့။မင်းတို့နတ်မတင်နင်မတက်လို့ငါးစီရောက်လာတာ။ဟုတ်တယ်မလား။နတ်မတင်နင်မတက်လို့။နင်ဖြစ်ချင်တယ်ဖြစ်နေတာသုတ်ရမယ့်နေရာမူလူဆော့မယ့်နေရာဆုတ်လိုက်ပါလားတဲ့။ဝုတ်ဆွဲရမယ့်နေရာဆွဲလိုက်ပါလားတဲ့။ဂယူးဆိုက်ရမယ့်နေရာနတ်ကြတော့ဂယူးမဆိုင်ဘူးတဲ့။ကယူမဆိုင်ရတဲ့အနိစ္စအပြာစအဝါစတွေတောင်းနေအဖြူစတွေကြတော့နင်ကကယူဆိုင်နေတယ်တဲ့နင်တို့ကပြက်တာတော့နည်းသေးတယ်တဲ့
นั่นก็ไอ้นี่จะว่าอะไรงั้นว่าชอบลามทูเนี่ยกายตุ๊บเดียวมันไม่รู้มันเดล่ะมันเนี่ยเนี่ยเสียอะไรบ้างเลยอากูเลยป้าวินจินล็อกอาจิกาโทเสียล็อกอาจิกาม้ามาเกะม้ามาเกะเนี่ยจ้าวาเกะเนี่ยช่วยด้วยเลยงูด้วยเลยเนี่ยตาไม่เปลี่ยนไหนตาไม่ไม่เปลี่ยนไหนชิลลี่เนี่ยปกติกูชิลลี่ภาษาเกาหลีเป็นกูมีประตูเล็กเช่นมีกันอะไรกาลาเล็กเช่นมีไอ้อตีรีแล้วกูยังกันยังรู้นะมันมีเอาละจะมาขนาดมากระลิบันยาวมวยเลยกูมีอะไรรู้เนี่ยมันมีเอาละมีอะไรมวยจริงเนี่ยมีอะไรน่าสงเตจริงเลยไอ้ดอกสินะจีเนลุยเนี่ยจะมาเย่สุดาก้าเทเจนี่เลยกองก้าจีเลยเนี่ยเทเจนี่เลยโลกาดีตัดตัดโลกาบาโลกาเลยทำไมลุยเนี่ยจะมาเย่สุดาบาโลกาเลยตัดตัดโลกากูอันนี้ชกจีเลยลุยเนี่ยมวยตีตัดตัดโลกากูอันนี้ชกจีเองบาดีเลยไอ้ยาเดี๋ยวมามวยวิตีว่าอะไรไม่ชูลาชิดละประตูเย่เล็กเช่นมีอะไรทำไมลองงงสวยดอกมาเตียงงงปูลายาวีบาโลกาเลยถ้าทำไม่ได้บาโลกาเลยเนี่ยสิบอยู่หน้าตาข้ากันหนูตัวจุ้ยไปยืนในยืนตุ้นในยาเรศุราเลยบาโลกาเลยประดานโลกาเฮ้ยล่ะอุ้ยอุ้ยเนี่ยมวยลายาบีเลยบาโลกาเลยน้ำไม่จางเดือดตันยินยินเนี่ยยินเนียบีเลยบาโลกาเลยทำไมประดานโลกาบุเนี่ยชกจีไล่ลุชี้มวยลาชาสานาพยาโอตีเฮ้ยล่ะมวยลาชาสานาพยาโอตีประตูยันเล็กเช่นมีนี่ได้เลยกาลาเลชะมิรอเบโลกะเบตัตตวะเบเปมาเมเรลุญญาชิยะล่ะชิยะครับอ๋อตัตตะโลกะยะละผิดปี้เป็ดนี่ดาเบอ๋อกาตะโลกะสุเรติปิ่นตอตองเยมีรีกะละอเมรันปองแลมุรีอเมรันไม่ชุล่ะชิดะล่ะชิยะครับญีเยกะอะสาจิลิตูเรอะกาตูไลจะเรอะกาจะไลหึล่ะญีเยกะอะสาตองทุนเนกะทุนไลตองซ้อนเนกะล้วนไลเยจีเรกะจีไลเยคันเนกะคันไลเนตัตตะโลกะสุเรอาบอตัจิดอมาเมเยล่ะมันเนี่ยตีโซ่กันเลยปัตตวีโซ่ได้มีกันเลยจ้องไล่จินล่ะไม่เปียงแล้วหมู่เลยไม่ชูลาขึ้นนี่ล่ะตะเป็งก็ไปจิบาล่ะหึตะเป็งก็ไปจิไล่บาล่ะย่อใส่เนี่ยกาใส่ไล่ยินเนี่ยกายินไล่วาได้กาวาไล่หึล่ะอปวยดิกวาจ่าได้กาจ่าไล่นอกแต่อปวยติดิตะแต่กาตะไล่อะเมียวๆดิตะเป็งมาแล้วเปียงแล้วหมู่เลยอะเมียดาไม่ชูลาขึ้นนี่ล่ะไม่ชูครับอ๋อกาตะโลกะจะติปี้ห้าวนี่ล่ะเว้ยอ๋อกาตะโลกะยะบาได้เลยติปี้ห้าวครับตีเมียได้รู้ใช่ล่ะบดุเยละเฉ็ดดอกครับเนี่ยปะเว้นจิมาชื่อแล้วตัตตะโลกะนี่ก็เลยโดกบาปะนี่ล่ะแหละตะยาปะนี่ล่ะบาปะนี่ล่ะแหละโดอยู่ดับบ่เว้ยหลูเลยเนาะแต่อย่างโลกะนี่ก็โดเสียอ่ะเปาะบาได้แหละโลกะนี่ก็โดเสียอ่ะอกุจิตังอกาตะโลกะဆိုတဲ့ติปิติปิยีมีต้อตองตบาวะอุรุยาติโหတော့အဲ့ဒါตัตตะอกาตะโลกะတဲ့อกาตะโลกะบาโลกะလေလေဟိုတောနကမင်းသားလေးလေးကြည်တန်းဩကာသလောကဆိုတဲ့သစ်ပင်ရဲ့သိရကျွေတာလေးကိုကြည်ပြီးတော့မှခန္ဓာပေါ်ပါရောက်သွားတာလေမလေတောနကလို့တစုံတစလေးများနည်းနည်းများရလာလေလေသစ်ပင်တောနကပရောဟိတ်ရဲ့သားလေးကကြည်တန်းဩကာသလောကဆိုတဲ့သိရကလေးရဲ့မမြဲပုံကျွေပုံပြောင်းလဲပုံဖောက်ပြန်ပုံလေးကိုကြည်ပြီးတော့မှခန္ဓာပေါ်ပါရောက်သွားတာလေယောဂီတို့လည်းစူးစမ်းမယ်ဆိုရင်မရဘူးလားရနိုင်လားအဲပတ်ဝန်းကျင်ကတို့ကိုနေတိုင်းနေတိုင်းဘာပြပေးနေလဲเตียပြပေးနေတာမင်းတို့မမောက်မာနဲ့เนาะမင်းတို့မထောင်လွားနဲ့เนาะမင်းတို့ငါပြအာယုကာမကုံနေနဲ့အချိန်မကုံနဲ့เนาะမင်းတို့အတုံးပြနေတဲ့ငါရဲ့ဟဲ့ဒီအတုံးအဆောင်ပစ္စည်းဖြစ်တဲ့အင်းကြီးပဆုပကံခွဲရောက်မင်းတို့ကြည့်အောင်ကွာမင်းတို့ဝယ်လာတော့ငါအတက်ကလေးအခုဟောင်းနှွမ်းသွားပြီကွာမမြဲပါဘူးလို့ဘယ်လောကကပြောနေတာလဲဟဲ့ယောဂရအိမ်မှာအတုံးဆောင်ပစ္စည်းမှန်တယ်မဘာလောကလဲตัวอะไรแบบติปิฮ้องนวนตัวอ่ะบดุเยเล็จเฉตโตกาลายะเล็จเฉไอ้ดอโอตนกะมินดาเลยอ่ะลิออกาตาโลกะเยผิดๆเปียกาลายะเล็จเฉกูอมันญิมิรอมาขันธาบ่บายอกอ๋องลุตาแลครับโยคีโตปุรอกูเตียวะเตียนานนี่ดาขันธาบนบาแลตนกะมาแลขันธาบนบาแลโอตนกะก็รอโยคีโตบุญญีโตอกูโยคีโตนานเนยะดะลุจั๊ดๆนั่นน่ะอกูโตเตชาฮ้อไปแม่เสียตุเบน่ามาชื่อเยล่ะตู้กูหนีไปล้ําปะลุไกดาบดุโตติปิ่นแม้สิเลยไอ้นี่มาโยคีโตจ้ะอลนกันก้องนี่เลยจิบาล่ะไอ้นี่มาตะกะโยคีโตปุ๊ยโตย่านี่ได้ขันน่ะอลุลุย่าล่ะอาจารย์เตยาจ้องน่ะอาจารย์น้องก็อวิธาตินคาระဆိုတော့อาจารย์เตยาลุกแกလို့အခုအကျိုးခံတာမရဘူးလားမရပါဘူးဗျာ
อลุโลยาระล่ะทุเปลี่ยนดาลุล่ะทุเปลี่ยนดาลุยาระไอ้ตัวจังตะชาล่ะติงคาระเตยล่ะถ้าเป็นติงคาระเตยมันเนี่ยขันธ์ก็เลยเบรมาลิเยปอลาปอลาบาเตยဟုတ်တယ်တယ်ရဲရဲပြရဲရဲပြရုပ်ကလေးပေါ်လာရင်လဲသင်္ခါရနာမ်ကလေးပေါ်လာရင်လဲတရားလေးထိုင်နေရင်တရားလေးနာနေရင်နဲ့ပူရာအေရာလုတ်တာငိမ့်တာတောက်တာတင်းတာဖောက်ပြန်တာဘယ်ဓမ္မလေးပေါ်လာပေါ်လာဘာတရားတော့သင်္ခါရပါဘုရားအဲ့ဖောက်ပြန်တဲ့တရားကလည်းတည်နေတာလားပြတ်သွားတာလားပြတ်သွားပါပြတ်သွားတာမြဲလို့လားမမြဲလို့လားမြဲပါဘူးမမြဲတာကအနေစာမမြဲတာကပေါ်လာတာကပျက်စီးတာကပေါ်လာတာကပြည့်စည်တာကဒါဖြင့်ခန္ဓာကိုယ်ထဲမှာသင်္ခါရတစ်ချက်သင်္ခါရတစ်ချက်ဒါဖြင့်ပေါ်လာတာကသင်္ခါရဖြစ်ပြီးပြက်လို့လောကဖြစ်ပြီးပြက်လို့လောကဖြစ်ပြီးပြက်လို့လောကပေါ်လာတာကသင်္ခါရပေါ်လာတာကသင်္ခါရပေါ်လာတာကသင်္ခါရဘယ်ဓမ္မလေးပဲပေါ်လာပေါ်လာသူများပြုပြည့်ပေါ်လာတော့ချောင်းဗါရလဲသင်္ခါရဖြစ်ပြီးပြက်လို့လောကပေါ်လာတာကသင်္ခါရပါဖြစ်ပြီးပြက်လို့ဘာလောကလဲသင်္ခါရပါဒါဖြင့်ခန္ဓာကိုယ်ကဖြစ်လက်ပြက်လက်ဖြစ်လက်ပြက်လက်ဆိုတာဘာလောကတော့သင်္ခါရပါဒါဖြင့်သောဏကမင်းသားလေးကဘာလောကကိုမြင်နေတာလဲသင်္ခါရပါမြင်နေတာပါအမှန်မြင်လားအမှန်မြင်လားအမှန်ပါဟုတ်မှန်တာကယထာဘူတမြင်လိုက်တာကဉာဏ်ပေါင်းလိုက်စမ်းသင်္ခါရပါအဲ့ဒီမှာခန္ဓာကိုယ်ကကြည်ရင်ကြည်ကနေဖြစ်ပြက်တယ်မြင်မြင်မြင်ကနေပြီးတော့မှဩဒီကန္နာကိုယ်ထဲမှာဖြစ်တာပြက်တာမှတပါအခြားမရှိပါလားမြင်မှများလာတော့ဖြစ်ပြက်ကိုမြင်နေတာဗပစ်လာတာညင်းငွေလာဗပစ်လာလေညင်းငွေညင်းငွေတဲ့တခြားလားမုန်းတာလားဟုတ်မုန်းတဲ့ညံကိုစာလို့တော့နိဗ္ဗိန္ဒညံဘာညံလဲနိဗ္ဗိန္ဒညံဟုတ်နံပါတ်1ရလိုက်တာကယထာဘုဒ္ဓညံနံပါတ်2ရလိုက်တာကနိဗ္ဗိန္ဒညံနိဗ္ဗိန္ဒညံနံပါတ်3ရလိုက်တာကအဲ့ဒါညင်းငွေရင်ကနေတော့ဩဟာဒီဖြစ်လိုက်ပြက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 ်လိုက်ဘာမှမဟုတ်ဒုက္ခတစ္ဆာတတ္တပလာလို့သုံးမျက်ထည့်ချလိုက်တာကမဲ့ညံသုံးမျက်ထည့်ချလိုက်တာကအဲ့တော့မဲ့ညံနဲ့လဲသုံးမျက်ထည့်လဲချလိုက်ရောဖြတ်ဆိုညံအောက်မှာဟာဒီသင်္ခါရလောကကြီးသုံးသွားတယ်ဘာလောကသုံးတာလဲဒါဖြင့်သင်္ခါရလောကကြီးသုံးသွားတယ်ဆိုတော့သင်္ခါရလောကတို့ရဲ့သုံးတာဒီလောကလောကတော့ဥတ္တရတိတိလောကုတ္တရာကြမ်းမနော်လောကတော်ဥတ္တရတိတိလောကုတ္တရာလောကတော်ဖြစ်ပြီးပြက်နေတဲ့ဟဲ့ဒီသင်္ကာရလောကကြီးမှာဥတ္တရတိလွန်မြောက်ဤဟောသင်္ကာရလောကကလွတ်သွားတယ်လို့ပြောတာဖြစ်ပြက်ကလေးညာအောင်မှာသုံးသွားတယ်လို့ပြောတာအဲ့တော့ဖြစ်ပြက်လောကညာအောင်မှာသုံးသွားတော့ညာအောင်မှာဖြစ်ပြက်လေးလွတ်မြောက်သွားတာကိုလွန်မြောက်တာကဥတ္တရလွန်မြောက်တာကဘာလဲလဲဖြစ်ပြက်ကလောကလွန်မြောက်တာကဖြစ်ပြက်ကလွန်မြောက်တာကအဲ့တော့လောကနဲ့ဥတ္တရနဲ့ပေါင်းလိုက်တော့လောကုတ္တရာတဲ့လောကဥတ္တရဆိုပုတ်ဖြတ်ထားတာပုတ်ဆက်လိုက်ရင်လောကုတ္တရာပုတ်ဆက်လိုက်ရင်မလည်းလေအဲ့ဒီမှာတကတည်းကလောကုတ္တရာညာဖက်ကနဲ့လဲမညာလဲစိုက်လဲစိုက်သွားရောပထမတစ်ချိန်စိုက်တော့တော့တာပါပထမတစ်ချိန်စိုက်တော့ဘာတီးရလဲဘေးမှာဆရာရှိသလားဖောက်ပြန်ပြည့်စစ်တာမြင်တော့ကတော့ဘာညာယထာဘုဒ္ဓညာအဲ့ဒါဖောက်ပြန်ပြက်စီတာကိုမြန်မာများလာတော့ညင်းငွေလာတာကသိရပါဘူး။ဟောညင်းငွေတာမုန်းလာတာနိဗ္ဗိန္ဒညံ။ဘာညံလဲ?သိရပါဘူး။နိဗ္ဗိန္ဒညံ။ဘာညံလဲ?သိရပါဘူး။နိဗ္ဗိန္ဒညံ။အဲ့ဒီညံကလေးပေါ်လာပြီးတော့မှဟောတာဒုက္ခသစ္စာအစစ်ပဲလို့လဲသုံးပြချက်လဲချလိုက်ရော။နောက်ထပ်ယောဂီတို့ရေညာအောက်မှာအဲ့ဒီဖြစ်ပြက်ကလေးတွေသုံးသွားလို့ဩဒုက္ခသစ္စာအစစ်လို့သုံးနေချလိုက်တာကဘာညာလဲမညာဘာညာလဲဆိုရင်သောနကသောရပန်တိကညာဘယ်နှပါးနဲ့တည်တာလဲပြောလိုက်စမ်းနိဗ္ဗိန္ဒညာမညာဆိုရင်ယောဂီတို့ကျေးဇူးရှင်မောဂုတ်ဆိုတော်ဘုရားကြီးကဟေးဖြစ်ပြက်မြင်အောင်လုပ်กว่าဆိုတာကယထာဘုဒ္ဓညာဖြစ်ပြက်မုံအောင်ကြိုးစားกว่าဆိုတာကဖြစ်ပြက်ဆုံးအောင်လုပ်ဆိုတာကအားလုံးညံပနစစ်နဲ့နိဗ္ဗာန်ဝင်ခိုင်းတာလေညံရှိကြီးလားညံတို့လားညံညံလုံးမယ်ဆိုမရောက်လာရလားတောနကကလည်းဘာကြည့်ပြီးတော့မှညံသုံးညံရတာလေအခုယောဂီတို့မှလည်းရှိနေတာဘာနဲ့တော့ခန္ဓာတော့ဝိပဿနာရှိလို့ဆိုဘယ်ကိုကြည့်ရတာလဲဟိုမှာတော့ဆရာရှိရလားယောဂီတို့ဘုန်းကြီးတို့မှတော့ဆရာမရှိဘူးလား
အဲ့ဒီမှာမက်၄ချိန်တန်းရပြီးတော့မှယောဂီတို့ပစ္စေကဗုဒ္ဓဖြစ်တာဗျာမှန်ပါဗျာဘာဖြစ်တာပါလဲဆရာလို့သလားမလို့ပါဗျာဆရာမလို့ဗျအဲ့လိုဆရာမလို့ပဲနဲ့တရားတို့တရားမြတ်ရတာဟာယောဂီတို့လောကမှာလေဆရာမလို့ပဲနဲ့တစ္ဆာတိတာဆိုလို့ပစ္စေကဗုဒ္ဓနဲ့တမ္မာတမ္ဗုဒ္ဓဖရာနှစ်စုပဲရှိတယ်ဘောကြရဲ့လားအဲ့ယောဂီတို့ဘုန်းကြီးတို့မှကြတော့ကိုင်းဆရာမလို့လားလို့သလားလို့တာပေါ့ယောဂီတို့ကဖရာလောင်းလည်းမဟုတ်ဘူးပစ္စေကဗုဒ္ဓဖရာငယ်လောင်းလည်းမဟုတ်ဘူးတမ္မာတမ္ဗုဒ္ဓဖရာကြီးလောင်းလည်းမဟုတ်ဘူးအဲ့တော့တမ္မာတာဝကဆိုတော့ယောဂီတို့ရေဆရာမကူရင်ဘယ်သူမှတော့တရားတို့မရနိုင်ဘူးဗျာအဲ့တော့အရှင်သာရိပုတ္တရာတော်မှဆရာမကူရဘူးလားမကူပါဘူး။အရှင်မမောကလန်လည်းဆရာမကူရဘူးလားမကူပါဘူး။ပညာအရာဣတရေဘွဲရတဲ့အရှင်မြတ်ကြီးတော်မှဆရာကူရသေးတယ်ဆိုယောဂီတို့ပုံရိုးတို့လည်းဆရာမလို့လားလို့သလားမလို့ပါဘူး။လို့တယ်။ဥမာဆရာမလို့တာကတော့ပစ္စေကဗုဒ္ဓနဲ့တမ္မာတမ္ဗုဒ္ဓဒီနည်းစုတယ်ပဲနော်။မကူပါဘူး။အခုကြည်တန်တစ်ပင်အောက်မှာမတ်တက်ရရနဲ့နားကတခါတည်းပဲမတ်တက်ရရကလေးနဲ့တရက်ကလေးကြွေတာလေးကြည့်တော့မှအစ္ဆတ်တဲ့နှလုံးသွင်းလိုက်တာဖတ်ကနေဆိုတခါတစ္ဆာလေးချက်စိုက်ပြီးတော့မှတခါရရတ္တမရတ္တဖို့ရပြီးတော့မှပစ္စေကဗုဒ္ဓတဲ့ဖယင်ငယ်ဖြစ်တာ။ဘာဖြစ်တာလဲ။အဲပစ္စေကဗုဒ္ဓဆိုတာဖယင်ငယ်။အဲကြတော့မှဩ16နှစ်အရွယ်နဲ့ပစ္စေကဗုဒ္ဓလည်းဖြစ်လဲဖြစ်ရောအဲ့ဒီမှာပစ္စေကဗုဒ္ဓတို့ရဲ့ထုံးစံအတိုင်းနန်းတခါတဲ့နန္ဒမှုလှိုင်းကူကိုကြွရတာပဲ။တကိုယ်တော်နဲ့ကြွသွားဟိုကြတဲ့အခါကျတော့မြောက်ကျုံကိုဆုံးလန်းကြွနန္ဒမှုမှာပဲနေဒီလိုနဲ့နေလာရင်ကနေအသက်60လောက်ရောက်လာ။အဲ့တပလာလာရောက်လာနေစဉ်နဲ့အမြသူ့ရဲ့တငယ်ချင်းအရိန်ဓမ္မကိုအမြဲတရိယဩသူကတော့ယောဂီတို့ရေကိလေသာလေးကုန်ခန့်လို့ဖြူစင်းတဲ့အရိယာတွေဖြစ်နေပြီငါရဲ့တငယ်ချင်းဖြစ်တဲ့အရိန်ဓမ္မဘလို့များနေပါလေဗျတော့လို့အဘိညာဉ်တကိုးတော်နဲ့လှန်လှန်ကြည့်လိုက်တဲ့အချိန်ကျတော့ဟမ်အဲ့ဒီမှာဟိုမှာတော့တိုင်းကြပြည်ကြသားကြသမီးကြမြေးကြမြစ်ကြတယ်မလီဒီတိုက်ရိပ်ပြည်ရည်နဲ့ရုံမထွက်နိုင်တဲ့အရင်ကမှကြောက်ကြနေတာအကြောက်ကြနေရင်ကနေအသက်60လောက်ရောက်တဲ့အခါကျတော့အသက်ကြီးလေငယ်ကျုံးငင်တာပေါ်လေဆိုဟုတ်တယ်ဗျအသက်60လောက်ကျမှဘာဖြစ်လာလဲဆိုဩ तू ဘာကြောင့်ရှင်ဘရင်ဖြစ်လာတယ်လဲဘလို့ရှင်ဘရင်ဖြစ်လာတယ်လဲဆိုငယ်ကျုံးငင်တာအဲ့ကျမှပြန်တွေးတာအရင်နှစ်တည်းကတွေးစရာအချိန်မရှိဘူးဘာဖြစ်လို့လဲဆိုပျော်ပါးနေတဲ့အချိန်ကုန်နေတာဒီမင်းစည်းတွေနဲ့ဒီဆုံးဖြတ်ချက်တွေနဲ့ဒီတိုင်းပြည်ရည်တွေနဲ့သူလာခဲ့တဲ့လမ်းကြောင်းကို तू မေ့လာအောက်ချင်လွတ်နေတယ်ဘယ်လိုပြောရလဲနော်အောက်ချင်လွတ်သွားတာအဲ့ဒါနဲ့ပြန်စဉ်းစားလိုက်တဲ့အခါဩငါငငယ်တို့ကဖေဖေနဲ့ပရောဟိတ်ဆရာကြီးကငါတို့ကိုပညာတင်လို့တော့ဖွာဘက်တော့တောနက်ကနဲ့ငါလွတ်တာပဲအားနောက်ကျငါတို့တက္ကသိုလ်ကနေတော့ပြန်လာမင်္ဂလာဆောင်တွေ့တယ်ငါကအနီဘော်ထိုင်နေသူကအဖြူဘော်ထိုင်နေအဲ့ဒါငါတို့ထွက်လာတဲ့အခါကျတော့ဟဲ့ဒီတိုင်းပြည်ကနေတော့ဖုတ်သွင်းရတာစိုက်လာတယ်အော်ငါရှင်မြင်ဖြစ်တယ်ဒီကမင်းသမီးနဲ့ငါအိမ်တော်ကြတယ်ငါရှင်မြင်ဖြစ်လာတယ်ဟာကလေးတော်နကကောအဲအဲ့ကြမှာတရိယာလားအသက်60ကျောင်းမှာဘုသူသွားတရိယာဟိုအရိယာကတော့လေ16နှစ်သားကလေးကနေတယ်မှာတတိတွေရနေတာဘာဖြစ်လို့တရိယာတရားဟောခြင်းလို့ဘာဟောခြင်းလို့တော့ဘယင်းစည်းစိမ်နဲ့ငယ်မူငယ်သွေးတွေရှိနေတဲ့အချိန်မန်တက်နေတဲ့အချိန်တရားဟောလို့ရမလားတရားဟောတာကြည်ဟောရတယ်ကြည်ဟောရတယ်မန်တက်နေတယ်တွားမဟောနဲ့အမှန်ကအမှားဖြစ်တတ်တယ်ဘောကြဟဲ့လားဟောမှာပိဿကဗုဒ္ဓနေ့တိုင်းကြည်နေတာအချိန်မတန်ဣန္ဒြေမထိုက်တော့ဟောကမဟောရဘူးကဲမဟောရဘူးဒါနဲ့အသက်60လောက်ရောက်တဲ့အခါကျတော့ဟိုဘက်ကလည်းပဲကြည်လိုက်တာဗောပိဿကဗုဒ္ဓအင်းသူ့အသက်ကလည်း60ตาကလည်းပဲတကယ့်ကိုလောက်လောက်လာလာตาလည်းထောက်ကြောတော့နောက်ခံကရှိတယ်ရှင်ပြည်အမွေဆက်ခံနိုင်တဲ့တာလရတနာနဲ့သူရထားပြီ။အင်းဒီအချိန်ဆိုရင်တော့တရားဟောရင်တော့ရတန်ကောင်းလောက်ပြီ။ဟိုကတော့တွတ်ထားတာ။ဒီကပုဂ္ဂိုလ်ကလည်းမေ့ပြီလားဗျာ။ဟင်။16နှစ်သားကကွဲကွာသွားလိုက်တဲ့တငယ်ချင်းဖွားဘက်တော်သောနကကိုလေ။ငားရအာယုံကာမကွာနဲ့သူဖန်ဆားထားလိုက်တာများ။လာခဲ့တဲ့လမ်းကြောင်းကမှသူမေ့ဘူးလားမေ့နေလား။အသက်60ကျတဲ့အခါကျတော့မှလေအဲ့ဒီကြမှာအာတငယ်ချင်းတရိယာလုံးလို့မနေနိုင်မတိုင်နိုင်ပြီတော့ငါတငယ်ချင်းပဲများရောက်နေပါလေတေမြားတေပလာသူတွေးတာပေါ့ဘယ်လိုများနေကြပါလေတေမြားတေပလာပဲများရောက်နေပဲလေစသည်အပြင်တိုင်းပြီပဲပြန်ရောက်သွားပါလားပရောဟိတ်ကြီးပဲဖြစ်နေသလားတရိယာလိုက်တာတငယ်ချင်းတရိယာလိုက်တာဆိုတော့မှတိုင်းပြီမှလှည့်လဲပြီးတော့မှစာကတ်တငယ်ချင်းသောနကကိုတွေးရင်ရှင်ဘေးရဲ့အရိယဓမ္မကိုအကြောင်းပြကြပေးပါသောနကရှိတဲ့နေရာကို
ညွန်ကြားနိုင်ရင်အတ္တရာတထအတ္တရာတရားတရားတောင်းကရှိတဲ့နေရာကိုရောက်အောင်ပို့နိုင်ရင်အတ္တရာတထတဲ့ပြောပြရင်တရားရောက်အောင်ပို့ပေးနိုင်ရင်တထတဲ့ငဲတငဲချင်းနဲ့တွေ့ချင်းလုံးလုံးကြည်သာဒါကြောင့်မလို့အသက်ကြီးရင်ငဲပေါင်းညော့တယ်ဆိုဟုတ်လောက်တယ်ဗျာဟုတ်တယ်မယုံဥက္ကမဝင်လို့ဆိုကြည်လေအဲ့ဒါအာဒီသူ့အရွယ်သူတွေတွေ့ပြီဆိုတော့ကျဟာကတွေ့ကြပြီဆိုလို့ရှိရင်အဲ့ဒါအခုလက်ရှိပစ္စုပန်တဲ့တဲ့အချိန်နဲ့မင်းတရားထိုင်တယ်လားခန္ဓာညာလားအလုံးလုံးပြည့်ရလားဒါတွေမမေးဘူးဟဲ့မင်းနဲ့ငါနဲ့ငငယ်တုန်းကလေငယ်ကအကြောင်းစတာဟုတ်တယ်မလားဥက္ကမဝင်ငယ်ကအကြောင်းကစတာဗျအသက်ကြီးလေငယ်ချိုးငယ်နာကပေါ်နေတယ်အခုလည်းဟိုမှာကျန်တရိယာဒါနဲ့ဒီဘက်ကလည်းဩသူလည်းငါ့ကိုမျောလင့်နေတဲ့အချိန်ကြွမယ်ဆိုတော့တကိုးတော်နဲ့ကြွပြီးတဲ့အခါကျတရားဥယျာဉ်နဲ့ကိုသင်လာတရားဥယျာဉ်နဲ့ကိုသင်လာတဲ့အချိန်မှာပဲကလေးတွေကစာပတ်နေတာအာသားတို့ဘာလို့နားလဲကွယ်အာဒီမှာစွန်ညာဖတ်နေတာဘာစွန်ညာတော့ရှင်မယင်ကြီးကသူ့ရဲ့တငယ်ချင်းတောနကကိုရှာခိုင်းတာဩအေးဘာလဲကွယ်စပတ်သမအောင်အဲ့ဒါတဲ့ဟိုတောနကရှိတဲ့နေရာကိုညွန်ပြနိုင်ရင်အတ္တရာတရားပေးမယ်တဲ့ရောက်အောင်ပို့နိုင်တထောင်နဲ့ဒါပြန်မင်းရှင်ပြည့်စီတွားရဲ့လားအေးဘာလို့မတွားရမှာလဲသူ့တငယ်ချင်းတောနကကသာတွေ့လို့ရတော့ဘယ်မှာရှိတယ်ဘယ်မှာဆိုလက်ဆွဲတော်ပြလိုက်ခြင်းသေးအမေတကယ်တတိရှိလားအရှိပါတယ်ဘာပြောတောနကဘယ်မှာရှိတယ်ဘယ်နေရာမှာရှိတယ်ပေါ့ဒါနဲ့ဟုတ်ကောင်းလေဒါပြန်တွားပြောရမယ်မကနေအချိန်မရှိတော့လဲလက်ပြမှာပြောတယ်ခဏိပါတယ်လေလက်ပြမှာအဲ့ဒါနဲ့ပြန်သွားပြောတဲ့အခါကျတော့အဲ့ဒါလိုက်လာပြီးတော့မှသူတို့တငယ်ချင်းမြောက်ဘာတွေဖြစ်ကြအောင်မယ်ဆိုတာတော့သိကျင်တော့မနဲ့ပြန်မှဆက်နာခဲ့ခဏနေစီတော့ကြအောင်ဆိုဗျာ